Hare Krishna. So, hello, मैं Hare Krishna. So,ကျွန်တော်တို့ဒီပုရုရှောသမလအစီအစဉ်ရဲ့20ရက်မြောက်အစီအစဉ်ကနေပြီးတော့ကြိုးစားပါတယ်ဆိုတော့ဒီပုရုရှောသမလဟာအမှန်တမ်းမှမင်္ဂလာရှိတဲ့လဖြစ်တယ်ဆိုတော့ဒီလမှာကျွန်တော်တို့လုပ်တယ်ဆိုတော့ကုသိုလ်ကောင်းမှုတွေအားလုံးဟာတဲ့အစာပေါင်းမြောင်းများစွာနော်ထောင်နဲ့ချီပြီးတော့ကိုအကျိုးရှိတယ်ဆိုပြီးတော့ကျမ်းစာတွေအားဖော်ပြထားတယ်နော်ဆိုတော့တန်းနိုင်သလောက်ကျွန်တော်တို့ဘုရားရှင်ရဲ့နှုတ်တတိရှိအောင်ဒီလမှာကြိုးစားကြည့်အောင်နော်ဆိုတော့ပထမဆုံးကိုနေရမုန်ရဲ့မန္တရာလေးနဲ့ကျွန်တော်စပါမယ်Govardhanadharam Vande Gopalam Goparupinam Gokulatsvame Ishanam Govindam Gopika Priyam Govardhanadharam Vande Gopalam Goparupinam Gokulatsvame Ishanam Govindam Gopika Priyam Govardhanadharam Vande Gopalam Goparupinam Gokulatsvame Ishanam Govindam Gopika Priyam Vande Navagana Shama Dvibhujam Muralidharam Pitambaradaram Devam Sharadam Purushottamam Vande Navagana Shama Dvibhujam Muralidharam Pitambaradaram Devam Sharadam Purushottamam Vande Navagana Shama Dvibhujam Muralidharam Pitambaradaram Devam Sharadam Purushottamam Hare Krishnaဆိုတော့ဒီပုရုရှောသမလဒီတဲ့အင်မတန်မှမင်္ဂလာရှိတဲ့လဖြစ်တယ်။နော်ပြီးတော့3နှစ်တစ်ချိန်မဲ့3နှစ်တစ်ချိန်မှပဲသူကနော်ဒါကိုကြုံကြိုက်ရတယ်။ထူးခြားတဲ့လဖြစ်တယ်။ဘုရားရှင်ကရစ်နာကိုတော်တိုင်ကနေပြီးတော့သူ့ရဲ့မင်္ဂလာအပေါင်းနော်မင်္ဂလာအပေါင်းခံညောင်းအောင်ဆိုပြီးတော့ဒီပုရုရှောသမလအာတိကမတ်ကိုသူကမင်္ဂလာဆောင်ပြီးတော့သူ့ရဲ့ energy တွေအားလုံးကိုပေးထားပါတယ်ဆိုတော့လာလည်းဖြစ်တယ်သူဆိုတော့ကျွန်တော်တို့ဟာနော်ဒီလောကမှာကျွန်တော်တို့နော်လူအနေနဲ့မွေးလာတဲ့ခါကျရင်တဲ့ကျွန်တော်တို့ငယ်ငယ်လေးတုန်းကကျွန်တော်တို့အဖေမေကဘာသင်ပေးလဲဆိုတော့ကျွန်တော်တို့နော်ကျောင်းတက်ဖို့သင်ပေးတယ်ကျွန်တော်တို့နော်ကျွန်တော်တို့ကျောင်းသွားတက်ရမယ်နော်ကျောင်းမှာသွားပြီးတော့စာသင်ရမယ်နော်ကျောင်းမှာတက်ပြီးတော့စာသင်ရမယ်လို့အမေဖေတွေပြောတဲ့ခါမှာကျွန်တော်တို့ကမေးတာပေါ့ဘာလို့မို့နော်ကျောင်းမှာတက်ပြီးတော့စာသင်ရမှာလဲလို့မေးရင်သူတို့ကကျွန်တော်တို့ဘာပြန်ဖြေလဲဆိုရင်ကျောင်းတက်ပြီးတော့စာသင်ရင်မင်းတို့ပညာတတ်ကြီးတွေဖြစ်လာမယ်နော်ပညာတတ်ကြီးတွေဖြစ်လာရင်ပညာတတ်ကြီးဘာလို့ဖြစ်ရမှာလဲဆိုပြီးတော့အမေဖေကိုပြန်မေးတဲ့ခါမှာအမေဖေကဘာပြန်ပြောလဲဆိုရင်ဟာပညာတတ်ကြီးဖြစ်လာရင်မင်းတို့ပတ်စံရှာနိုင်လာမယ်ပတ်စံရှာနိုင်လာတယ်ဆိုရင်မင်းတို့ကောင်းကောင်းမွန်နေနိုင်လာမယ်စားနိုင်လာမယ်တောင်းနိုင်လာမယ်အဲ့ဒီအပြင်ကိုဘာတွေလုပ်နိုင်မှာလဲအဲ့ဒါဆိုရင်နော်မင်းတို့ကလူတွေလေးစားမယ်ပညာတတ်ကြီးဖြစ်လာရင်လူတွေကလေးစားမယ်ပတ်စံရှိလာမယ်နေဖို့ထိုင်ဖို့စားဖို့တောက်ဖို့တွေရှိလာမယ်ဆိုတော့ဒါဒီ this is a general answers နော်မိဘတွေကပေးတာဒါပေမဲ့လည်းအဲ့ဒီအခုနကျွန်တော်တို့ပြောတဲ့ပညာတက်လာတဲ့ခါမှာပဲဖြစ်ဖြစ်ပတ်စံရှိလာတဲ့ခါမှာပဲဖြစ်ဖြစ်နော်ကိုစူးစမ်းတာပေါ့နော်စူးစမ်းပြီးတော့တခုခုဖြစ်လာတဲ့ခါမှာလေအဲ့ဒီတခုခုဖြစ်လာတဲ့အခါမှာအဲ့ဒီတခုခုဖြစ်လာပြီးတဲ့နောက်ပိုင်းမှာ we feel not happy there is something beyond ဆိုတာကိုကျွန်တော်တို့အမြဲတမ်းခံစားရတယ်သူကပညာတတ်တဲ့လူကိုလည်းမေးကြည့်ရင်နော်သူ professor ပဲဖြစ်ဘာပဲဖြစ်လာတဲ့လူကိုမေးကြည့်ရင်သူစိတ်ထဲမှာ something is there no something beyond is there I'm not happyဘွဲတွေတက်ပြီးတော့ယူနေနောက်ဆုံးအဲ့ဒါတွေပြီးသွားပြီးတဲ့အခါမှာလဲ he's not happy ဒီဘက်မှာကြည့်နေကြတယ်ပတ်စံရှာတဲ့လူကိုမေးကြည့်ရင်ပတ်စံရှာပတ်စံတွေရလာတယ်တချို့လည်းပတ်စံမရဘူးဆင်းရဲသွားတာရှိတယ်တချို့ပတ်စံရလာတယ်ရှာ
အဲ့ဒီအခါမှာလေဘာသာနဲ့အများကြီးရှိတယ်လို့လဲတွားမေးကြည့်ရင်လေသူတို့ကဘာပြောလဲဆိုရင် they feel something is lacking သူတို့မှတခုခု I mean တခုခုလိုအပ်နေတယ်သူတို့ဆိုတော့ကကြတော့ကျွန်တော်တို့ဘဝတွေမှာနော်ငယ်ငယ်လေးကတည်းကကျွန်တော်တို့ကိုသင်ပေးလိုက်တဲ့လမ်းစဉ်ကဘာလဲဆိုတော့ပညာစူးစမ်းရမယ်ပတ်စံရှာရမယ်နော်တိုးတက်ကြီးဘဝအောင်လုပ်ရမယ်တော့လူဒန်းစိတ်နေနိုင်အောင်လုပ်ရမယ်ဒါကျွန်တော်တို့ရဲ့ဘဝပန်းတိုင်ပဲနော်လူတော်တော်များများရဲ့ဘဝပန်းတိုင်ကဒါပဲနော်ကျွန်တော်ငယ်ငယ်တုန်းကဆိုတာလွန်ခဲ့တဲ့12နှစ်13နှစ်လောက်ကတည်းကကျွန်တော်စားတင်နော်ကျွန်တော်စားတင်လာတာ15နှစ်လောက်ရှိပြီနော်သွားရှောင်းနေကိုကျွန်တော်စားတင်နေတာသွားရှောင်းနေကျွန်တော်မေးကြည့်တာပေါ့နော်များသောအားဖြင့်ကျွန်တော်စားတင်တဲ့ခါကျတော့မင်းကလေးနဲ့ပုံများတယ်မင်းကလေးတမီးတို့ပေါ့နော်ဘဝမှာဘာအရေးကြီးဆုံးလဲလို့မေးတဲ့ခါမှာသူအားလုံးကတယောက်တစ်မျိုးစီဖြေကြတယ်ကောင်မလေးတယောက်ကဘာဖြေလဲဆိုရင်သွားရှောင်းမလေးတယောက်ကဘာဖြေလဲဆိုရင်သူကဆရာတဲ့တမီးကတော့တဲ့လူဒန်းစိတ်နေချင်တယ်တဲ့သူကလူဒန်းစိတ်နေချင်တယ်ဆိုတော့ကျွန်တော်တော်တော်များများမှာအဲ့စိတ်ရှိတယ်เนาะကျွန်တော်တို့လူဒန်းစိတ်နေချင်တယ်เนาะကျွန်တော်တို့ဘဝမှာကျွန်တော်ကเนาะခုနပြောတဲ့เนาะမိဘတွေကနေပြီးတော့ဆရာအောင်ဖြစ်အောင်လုပ်ပါတို့အင်ဂျင်နီယာဖြစ်အောင်လုပ်ပါတို့ဘာဖြစ်အောင်လုပ်ပါညာဖြစ်အောင်လုပ်ပါတို့အဲ့ဒါတွေအားလုံးသင်ပေးနေရတဲ့အဓိကအကြောင်းရင်းကကျွန်တော်ကဘာလုပ်ချင်တာလဲဆိုတော့ကျွန်တော်ကလူဒန်းစိတ်နေချင်တာကျွန်တော်ကเนาะကျွန်တော်နေချင်တာကဘာလဲဆိုတော့အဲ့လူဒန်းစိတ်နေချင်တာကျွန်တော်ကလူဒန်းစိတ်ဘာဖြစ်လို့နေချင်တာလဲလို့မေးရင်ကျွန်တော်ဥပမာလူဒန်းစိတ်နေချင်တယ်ဆိုတာဘာလဲလူဒန်းစိတ်နေချင်တယ်ဆိုတာဘာလဲဆိုတော့သူများစားသလိုစားချင်တယ်သူများတောက်သလိုတောက်ချင်တယ်သူများဥပမာကားစီးရင်ကိုလည်းစီးချင်တယ်သူများကစိန်နေရွှေတွေဝတ်ရင်ကျွန်တော်လည်းဝတ်ချင်တယ်နော်သူများကဒါလုပ်ရင်ကျွန်တော်လည်းလုပ်ချင်တယ်နော်ဒါကျွန်တော်တို့ရဲ့သဘောတဘာဝနော်ကျွန်တော်တို့လူတွေတော်တော်များများဒီလူဒန်းစိတ်နေချင်တယ်နော်သူများကိုကြည့်လိုက်တယ်ပေါ့နော်အစင်ပြေပြေနေတယ်ပေါ့တဘောအိမ်နဲ့ယာနဲ့နော်ကားနဲ့နော်သားနဲ့သမီးနဲ့နော်တဘောနော်အဲ့လိုမျိုးပေါ့နော်အစင်ပြေတယ်ပေါ့ဆိုတော့အဲ့လိုမျိုးဆိုရင်ကျွန်တော်လည်းအဲ့လိုမျိုးနေချင်တယ်ကျွန်တော်So that is our mindset เนาะကျွန်တော်ကလူတိုင်းစိတ်နေချင်တယ်သူများဘယ်လိုရှိသလဲကျွန်တော်အဲ့လိုမျိုးကျွန်တော်ကနေချင်တယ်ဆိုတော့ကကြတော့ကျွန်တော်ကအဲ့လိုမျိုးစဉ်းစားနေတဲ့အချိန်မှာเนาะအဲ့ဒီလူဒန်းစိတ်ဆိုတာဘာလဲဆိုတော့ကျွန်တော်သိရမယ်လူဒန်းစိတ်နေချင်တယ်ဆိုတာဘာလဲလူဒန်းစိတ်နေချင်တယ်ဆိုတာကျွန်တော်ကများသောအားဖြင့်အခုနကျွန်တော်ပြောတဲ့ဟာတွေကိုလူဒန်းစိတ်နေချင်တယ်လို့ကျွန်တော်တွက်တာเนาะလူဒန်းစိတ်နေချင်တယ်ဆိုတာသူများနေလို့နေချင်တာပေါ့ဗျာเนาะသူများရွှေဆွဲကြိုးဝင်ရင်ကျွန်တော်လည်းဝတ်ချင်သူများစိန်လက်စုပ်ဝင်ရင်ကျွန်တော်ဝတ်ချင်တယ်သူများမှာကားရှိရင်ကျွန်တော်ကားရှိချင်တယ်သူများက MacBook သုံးရင်ကျွန်တော် MacBook သုံးချင်တယ်သူများက iPhone နောက်ဆုံးတော့တာဝင်လိုက်ရင်ကျွန်တော်လည်း iPhone ဝယ်ချင်ဆိုတော့လူဒန်းစိတ်နေချင်တယ်ဆိုတဲ့စိတ်ကျွန်တော်မှရှိတယ်ဒါပေမဲ့တကယ်လူဒန်းစိတ်နေချင်တယ်ဆိုတဲ့ကိစ္စကဘာလဲဆိုတော့ကျွန်တော်သိရမယ်လူရယ်လို့မွေးလာရင်ဗုဒ္ဓမြတ်စွာဘုရားကဘာပြောခဲ့လဲဆိုရင်နော်လူရယ်လို့မွေးလာရင်တဲ့တန်တရားကလွတ်အောင်ကြိုးစားရမယ်တဲ့လူရယ်လို့မွေးလာရင်ဘာဖြစ်ရမလဲတန်တရားကနေလွတ်အောင်ကြိုးစားရမယ်အဲ့ဒီတန်တရားကနေလွတ်အောင်ကြိုးစားနေတဲ့လူဟာအဲ့ဒီလူဟာလူဒန်းစိတ်နေနေတာဟုတ်တယ်သူကကျွန်တော်တို့ပြောနေတဲ့လူဒန်းစိတ်နေတယ်ဆိုတာကဘာလဲဆိုတော့လောကီမှာရှိပါတယ်ဆိုတဲ့ကိစ္စလူဒန်းစိတ်နေတယ်ဆိုတာဘာလဲသူ့ရဲ့သူဖြစ်တိုက်တဲ့ဥစ္စာတွေအားလုံးကိုဖြစ်တာကိုလူဒန်းစိတ်လို့ခေါ်တာသူကလူတယောက်ဟာဥပမာဆိုပါစို့ကျွန်တော်ကကျွန်တော်ဟာဥပမာဆိုပါစို့ကျွန်တော်တရက်လုံရင်ဥပမာပတ်စံ2သိန်းရနိုင်တယ်တဘော example ပေါ့ဆိုရင်ကျွန်တော်ဟာပတ်စံ2သိန်းရအောင်ကျွန်တော်မလုံနိုင်ဘူးဆိုရင်ကျွန်တော်ဘဝအကြရှုံးခြင်းပဲကျွန်တော်ခဏကျွန်တော်တပည့်တွေကိုပြောတယ်ကျောင်းသားတယောက်ကစာမွဲဖြစ်ရင်ဥပမာဂုံတူး6လုံးထွက်နိုင်တယ်ပေါ့ဆိုတော့ဂုံတူး6လုံးထွက်နိုင်ပါတယ်ဆိုတဲ့ကလေးဟာသူစာမေးပွဲဖြေတဲ့အခါမှာ तू ကဂုံတူး9လုံးပဲထွက်တယ်ဆိုရင်အဲ့ဒါသူ့ဘဝမှာ तू fail ဖြစ်သွားတာပဲ तूဘာဖြစ်လို့လဲသူ့ရဲ့အရေးချင်းတကယ်အစစ်မှန်ကဘယ်လောက်လဲဂုံတူး6လုံးထွက်နိုင်တယ်ပေါ့ဆိုတော့ဂုံတူး6လုံးထွက်နိုင်ပါတယ်ဆိုတော့ကျောင်းသားတယောက်ဟာဂုံတူး9လုံးပဲထွက်တယ်ဆိုရင် that means that he fail in some way he is not successful why because သူ့မှာအဲ့ဒီ capacity ရှိတယ်သူဘာ capacity လဲဂုံတူး6လုံးထွက်နိုင်တယ်ဂုံတူးအပြည့်ပေါ့ဘာသာဆိုဂုံတူးထွက်နိုင်တယ်ဆိုတော့အရေးချင်းရှိတယ်ရှိတဲ့အခါမှာ तू ဟာဂုံတူး9လုံးပဲထွက်တယ်ဆိုရင်လူတွေကတော့သူ့ကိုချီးကျူးမယ်ဟာဗျာခင်ဗျာတော်လိုက်တာဗျာခင်ဗျာဂုံတူး9လုံးထွက်တယ် this guy is a very nice guy ဟာအရန်တော်တဲ့ကလေးပဲကျွန်တော်အားလုံးချီးကျူးမှာဘယ်သူမှဂုံတူး9လုံးထွက်တဲ့ကလေးကိုမင်းတောက်သုံးမကြောက်လို့ပြောတယ်လူရှိလားမရှိဘူးဘာလို့မရှိဘူးလဲဟာဂုံတူး9လုံးဆိုတာမနေဘူးဒါပေမဲ့တကယ်စံချိန်နဲ့ကြည့်တဲ့ခါကျရင်စံချိန်ဆိုတာသူများရတဲ့စံချိန်ကိုပြောတာမဟုတ်ဘူးနော်ဒီကလေးဖြစ်တဲ့စံချိန်
ဒီကလေးဟာဂုံတူး6လုံးထွက်နိုင်တဲ့အရေးချင်းရှိတယ်သူကဆိုတော့ဒီဂုံတူး6လုံးထွက်နိုင်တဲ့အရေးချင်းရှိပါတယ်ဆိုတဲ့ကလေးဟာဂုံတူး6လုံးမထွက်ဘူးမထွက်တဲ့အခါမှာသူကဘာဖြစ်လဲဆိုတော့သူ့ဘဝမှာသူကဘာဖြစ်လဲဆိုတော့ somewhere somehow he failed so that is the basic အခုကျွန်တော်တို့ကလေနော်ကျွန်တော်တို့ကလေလူဘဝရထားတယ်မြတ်စွာဘုရားကပြောတယ်ဘာပြောလဲနော်မြတ်စွာဘုရားမိန်တော်မူတာနော်မိုးဘွားအဲ့တချောင်းနဲ့မြေကြီးကအဲ့တချောင်းကိုထောင်တာဒီအဲ့နှစ်ချောင်းကကံကောင်းထောင်းမလို့တစ်ခုနဲ့တစ်ခုလာထီကောင်းထီလိမ့်မယ်လူဘွားရခဲ့တယ်အတိပ္ပယ်ကပါလဲဆိုတော့ကျွန်တော်ရထားတဲ့လူဘွားဟာတမန်ကာရှန်ကာရထားတဲ့လူဘွားမဟုတ်ဘူးဒါဘုရားမြတ်စွာဘုရားဟောခဲ့တာနော်ဆိုတော့ဘာဖြစ်လို့အဲ့လိုဟောထားတာလဲဆိုရင်တကယ်လေ it's very very difficult to get a human body Atma is same. Atma ka talay sama shi de Atma, chano ma shi de Atma. Atma sura the same be. Dame eri Atma ka yare body sura shi de chano khana ko. Di khana ko a chano lose re khana ko di. It's a very good facility. Tabo facility ta kaung ne bya. Facility ta kaung no chano ba lo lo ya so di lu khana ko atong pyu pi ro lu ye ati nyan ko atong pyu pi ro chano tan taya ka ne pi ro mwe chin te chin o chin na chin so tan taya ne luat aung joosa lo yare tu. Soအခုနကျွန်တော်ပြောတဲ့ကိစ္စကိုပြန်လာရအောင်ခလေးတွေကကြောင်းတက်တဲ့အခါမှာဥမာဂုံတူး9လုံးရရမယ်ခလေးကဂုံတူး9လုံးမရရင်ဂုံတူး3လုံးရရမယ်ခလေးကဂုံတူး3လုံးမရရင်စာမေးပွဲအောင်ရမယ်ခလေးကစာမေးပွဲကြခဲ့ရင်နော်ဒါမှမဟုတ်တော့ तू လောက်ရမယ်ကိစ္စတခုပေါ့ तू မှာဒီလောက် potential ရှိတယ် तू တော့လူတယောက်ဟာဒီလောက် potential ရှိတယ်ဒီကလေးကဒီလောက်လောက်ရနိုင်တယ်ဗျာဒါပေမဲ့ဒီလောက်လောက်ကို तू မရလိုက်ဘူးဆိုရင်ဒါပါလေ तू ဘဝမှာ he somehow failဒါကိုကျွန်တော်တို့ကတော့အားပေးတဲ့အနေနဲ့အားဘာမှဖြစ်ပါဘူးကွာဘာညာတော့ပြောမယ်ဒါပေမဲ့ကျွန်တော်တို့အထဲမှာသိတယ်ဒီကလေးလည်းအထဲမှာသိတယ်ငါကွာဖြစ်တင်ဖြစ်တိုက်တယ်လို့မဖြစ်လိုက်ရဘူးဆိုတော့အဲ့ဒီလိုမျိုးပဲအခုကျွန်တော်တို့လူဘဝရထားတဲ့ခါမှာလေအခုနမိဘတွေကတင်ပေးတယ်ပညာသင်ပါပတ်စံရှာပါမိသားစုကောင်းကောင်းနေပါဘာလို့ပါညာလို့ပါအဲ့ဒါတွေအားလုံးကအခုနပြောတဲ့ဂုံတူး6လုံးရရမယ်လူကိုကျွန်တော်ကဂုံတူးရအောင်2လုံးလောက်ရအောင်ဖြေလေနော်3လုံးလောက်ရအောင်ဖြေလေ4လုံးလောက်ရအောင်ဖြေလေလို့ပြောတာ ਨੇ တူတူပဲသူကဘာဖြစ်လို့လဲကျွန်တော်ရဲ့လူခန္ဓာကိုရထားတယ်ဆိုကြတဲ့ကကျွန်တော်မှာဒီထပ်ပို့ပြီးတော့လုံနိုင်တဲ့အဆင့်မြင့်တဲ့အကြောင်းအရာတွေအများကြီးရှိနေတယ်ကျွန်တော် I'm not going to be satisfied with this education no this money this family this no ရှင်းရှင်းပြောရရင် no just for no ပရာဟိတလို့ပြီးတော့ကျွန်တော်ပြောအဲ့ဒီလောကီကကိစ္စလေးတွေနဲ့ကျွန်တော်ကပျော်ရမယ်လူမဟုတ်ဘူးအဲ့လောက်ကျွန်တော်အဲ့ဒါလေးနဲ့ပဲကျွန်တော်တာယာနေတယ်ဆိုရင် somewhat we fail our human life ဒါကြောင့်အသိဉာဏ်ရှိတဲ့လူတွေကနော်လောကုတ္တရာလမ်းစဉ်ဆိုတဲ့ကိစ္စတီကိုသွားတယ်သူနော်လောကုတ္တရာလမ်းစဉ်ကိုသွားတဲ့အခါမှာတခါတည်းဂရုံးတွေပါတွေတုံးလိုက်ပြီးတော့တခါတည်းနော်ခင်ဗျားကနေပြီးတော့ဘုရားကျောင်းမှာသွားနေပြီးတော့တခါတည်းနော်သင်္ကန်းတွေပါတွေဝတ်ပြီးတော့အဲ့လိုမျိုးပြောနေတာမဟုတ်ဘူးကျွန်တော်တို့ဂௌဒီယဝိရှနဝပရံပရာရဲ့ဝိရှနဝရဲ့ထုံးစံရဘာလဲဆိုတော့ everybody can do bhakti regardless of age regardless of no body ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ကလေးပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ် whatever you are in situation you can do bhakti bhakti mean ဘုရားရှင်ကိုချစ်မြတ်လို့ကြွားအလုပ်ကျွေးပြုခြင်းဒီဘုရားရှင်ကိုချစ်မြတ်လို့ကြွားအလုပ်ကျွေးပြုခြင်းဆိုတဲ့ကိစ္စကိုဘယ်သူမဆိုလို့ရတယ်သူယောက်ျားမိန်းမလုပ်လို့ရတယ်ကြိုက်တဲ့လူကြိုက်တယ်လို့လုပ်လို့ရတယ်သူကျွန်တော်တို့ကအဲ့ဒီ opportunity ကိုကျွန်တော်တို့ကသုံးဖို့ကျွန်တော်တို့ကတိုက်တွန်းတယ်လောကုတ္တရာလမ်းကြောင်းကိုလိုက်တဲ့လူဟာဘာလဲဆိုတော့ Loki ဆိုတဲ့အကြောင်းအရာထက်ကျော်ပြီးတော့သွားတာတဘောကဘာလဲဆိုတော့လူတယောက်ရဲ့ capacity ကဘာရှိတယ်ဆိုတော့ he can do the transcendental things he can do the spiritual thing because he is a spirit because he is a spirit he can do the spiritual things and the spiritual things တွေကိုလုပ်ဖို့တော့ကိုကျွန်တော်တို့မှာ potential ရှိလားမရှိဘူးလားဆိုရင်ရှိတယ်ကျွန်တော်တို့အဲ့ဒီ potential ကိုကျွန်တော်တို့က reach မလုပ်လိုက်ဘူးဆိုရင်ရှင်းရှင်းပြောရင်ကျွန်တော်တို့ရှုံးနော်ကျွန်တော်တို့တခါတလေကြာရင်ကျွန်တော်နော် city map တွေပါတွေတွားတယ်နော် city map တွေပါတွေတွားပြီးတော့တချို့အေးတွေကျွန်တော်ဝယ်ကြတယ်ပေါ့ဝယ်တဲ့ကမှာအဲ့မှာတော့တခါတလေကြာရင်ကျွန်တော်တို့ပေး offer တွေပေးတယ်ဆိုတော့နော်အမနော်ဒါဝယ်ရင်ဒါတစ်ခုလက်ဆောင်ဒါဝယ်ရင်ဒါပါလက်ဆောင်ဒါဝယ်ရင်ဒါပါလက်ဆောင်အဲ့လိုမျိုး offer တွေပေးတယ်ဆိုတော့တခါတလေကြာရင်ကျွန်တော်ကအဲ့ဒီ offer တွေရတဲ့ခါကျရင်ကျွန်တော်ဟာဟဲ့ငါကြတော့မင်းတို့ဘာမှမပေးဘူးလားဘာညာပေးပြီးတော့ဟာမဟုတ်ဆရာတို့ပေးမဲ့ offer ကဒီနေ့မှပြီးသွားပြီ
ဘောကဗာလဲဥမာဘယ်နေရနေကနေဘယ်နေရနေဒီပဲသူကလက်ဆောင်ပေးတယ်ပေါ့ဗျာအဲ့ဒါကြော်သွားရင်လက်ဆောင်မပေးဘူးဆိုကျွန်တော်စိတ်ထဲမှာဘလို့ခံစားလဲဟာကွာငါကွာနည်းနည်းလေးနောက်ကျသွားတယ်ကွာနော်ငါအရင်ကလေးကသာငါနည်းနည်းတော့လွန်ခဲ့တဲ့1ရက်2ရက်ကသာငါဝယ်ခဲ့လိုက်ရင်ဘာဖြစ်မလဲနော် I will be နော်တကယ်ကိုနော်ဟာတကယ်ငါလက်ဆောင်ရမှာပဲအဲ့ဒီခံစားချက်မျိုးကျွန်တော်မှရှိလားမရှိဘူးလားရှိတာပေါ့လူတိုင်းမှာရှိတယ်ဟာတကူဝယ်ရဆိုရင်လက်ဆောင်ဘာလို့လက်ဆောင်က तू ပေးနေတာ哦လက်ဆောင်က तू ကပေးနေတာကျွန်တော်တောင်းတာမဟုတ် तू ကပေးနေပြီသားဖြစ်တဲ့အတွက်တခါတလေကျရင်ကျွန်တော်မရလိုက်ဘူးဆိုရင်ကျွန်တော်ဘာဖြစ်လို့ဖီးပြတယ်ဟာကွာငါရရမယ်လူကမရလိုက်အဲ့ဒီလူမျိုးခံစားချက်ကဘယ်ချိန်ရောက်လာမလဲဆိုတော့အသက်သေးကန်ကြီးကျရင်ရောက်လာဘာလို့လဲကျွန်တော်ဗျာလူဘွားရလိုက်တယ်ဗျာဒါပေမဲ့အဲ့ဒီလူဘွားမှာကျွန်တော်လုံးဝမဲ့ကိစ္စတွေကိုကျွန်တော်မလုပ်လိုက်ရဘူးနော်ကျွန်တော်အသက်ကငင်နေတယ်ဆိုတဲ့အချိန်မှာဟာကွာငါမှားသွားပြီထင်တယ်အသက်ကကြီးလာတဲ့ခါကျမှဗတိကင်ပြီးတော့နော်အဲ့ဒီခါကျမှကျွန်တော်ဟာကွာငါရဲ့ဘလူတွေကုံသွားမှမသိဘူးငါလိုက်ခဲ့ပါတယ်ဆိုတော့ပတ်စံငါလိုက်ခဲ့ပါတယ်ဆိုတော့မိသားစုငါလိုက်ခဲ့ပါတယ်ဆိုတော့နော်ပညာရဲ့ဓာတ်ဒီအားလုံးကဘာမှလည်းမဟုတ်ပါဘူးဓာတ်ဒီအားလုံးငါထားပြီးတော့ငါဒီကန္နာကိုစွန့်ပြီးတော့သွားရတော့မှာပါလားဘလို့လုပ်ကြမလဲအဲ့ဒီအခါကျရင်အခုနပြောတယ်မလားကျွန်တော်တို့ရတဲ့ရတိုက်တာကိုမရရင်ဘလို့ခံစားလိုက်ရလဲအဲ့ဒီလိုမျိုးခံစားချက်ကအဲ့ဒီချိန်ခံစားလိုက်ဘာဖြစ်လို့လဲကျွန်တော်လူဘွားမှာရရသားနဲ့ကျွန်တော်လှုပ်တင်လှုပ်ထိုက်တဲ့ဘက်တီကိုကျွန်တော်မလှုပ်လိုက်ရဘူးကျွန်တော်so ကျွန်တော်ကပြောတဲ့ success နဲ့ failure ဆိုတာဒီ failure ဆိုတာကိုဘယ်လို define လုပ်လဲဆိုရင်နော်စာမေးပွဲအောင်နေကြတယ်ဆိုတာကို failure လို့ကျွန်တော် define မလုပ်လူတယောက်ကလှုပ်တဲ့လှုပ်ထိုက်တဲ့ရတဲ့ရထိုက်တဲ့အကျိုးကျေးဇူးအမှန်ကန်ကိုသူဟာမရလိုက်ဘူးဆိုရင်အဲ့ဒါ fail ပဲနော်ဒါဒီအမှတ်ထားပါနော်ဒါအရင်ကြီးတဲ့ကိစ္စကျွန်တော်တို့မှာ potential နိုင်တဲ့ capacity တွေရှိတယ်တယောက်တော့မတူတချို့ကလေယာစိုက်ပျိုးရေးမှာနော်လုံနိုင်တဲ့ capacity ရှိမယ်တချို့ကနော်ဘယ်မှာမဆိုပေါ့နော်သူတို့ပညာရဲ့ကိုယ်စီမှာရှိမယ်အခုကျွန်တော်ပြောနေတာကကြိုက်တဲ့ပညာရဲ့ကိုယ်စီမှာရှိနေတဲ့ logi ပညာရဲ့မှာဘာကြီးပဲဖြစ်နေခင်ဗျာဆရာဝန်လည်းဖြစ်နိုင်တယ်စိုက်ကားဆရာလည်းဖြစ်နိုင်တယ်မီးပြင်းတဲ့လူလည်းဖြစ်နိုင်တယ်နော်တဘော any whatever you are we have the capacity to transcend this lifeကျွန်တော်လောကီမှာရှိတဲ့အလုပ်ကအမျိုးစုံလုပ်နေမယ်ပညာရေးကအမျိုးမျိုးဖြစ်နေမယ်ဒါပေမဲ့ကျွန်တော်တို့အားလုံးမှာညီတူညီမျှအရေးချင်းတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီလူဘဝကိုကြော်လို့ရတဲ့နည်းနော်ကျွန်တော်ရထားပါတယ်ဆိုတော့ခန္ဓာကိုယ်နော်မွေးခြင်းတေးခြင်းအိုခြင်းနာခြင်းဆိုတဲ့ကိစ္စကိုကျွန်တော်ကကြော်လို့ရတယ်ဆိုတော့နီလန်ဒီကျွန်တော်ဒီခန္ဓာကိုယ်ရထားမှဖြစ်တာဒီခန္ဓာကိုယ်မရတဲ့လူဟာခုနကပြောတဲ့တန်တရားလွတ်ရလို့ကြောင်းမလုပ်နိုင်ဘူးသူကဒါကြောင့်ဒီခန္ဓာကိုယ်ရထားရဲ့သားနဲ့ကျွန်တော်ကခုနပြောတဲ့လောကီပညာရေးလောကီစီးပွားရေးလောကီမှာရှိတဲ့မိသားစုတန်ရောစဉ်ဒီဟာတွေရလိုက်ရတဲ့ရထိုက်တော့တော့ကျွန်တော်လူဘွားမှာပဲလှုပ်လို့ရတော့ကျွန်တော်လူဘွားရှိမှလှုပ်လို့ရမှာကျွန်တော်ခွေးပေါင်းမှာဖျားချိုကိုလို့မရဘူးကြောင်ဘွားမှာဖျားချိုကိုလို့မရဘူးကျွန်တော်တို့စားနေပါတယ်ဆိုတော့ကြက်သားဝက်သားတွေနော်ဘာတွေအဲ့ဒီဘွားတွေမှာကျွန်တော်ဘာမှလုပ်လို့မရဘူး cannot do anything ဘာမှလုပ်လို့မရဘူးYou can do something because you have this body. Because this body is a very, very highest boon coming from Krishna. ဘုရားရှင်ကနေတော့ကျွန်တော်တို့ပေးသနာထားတဲ့ vehicle လို့ခေါ်တယ်ပါတရဟုတ်တယ်ပေါ့နော်ဒီခန္ဓာကိုယ်ဒီနော်ပါတရဟုတ်တယ်ပေါ့ပါတရဆိုတာခွက်ပေါ့ဗဒါရဲ့ဘာသာပြန်ခွက်ပေါ့ဒီခွက်ဟာအခုနပြောတဲ့ bhakti ဆိုတာကိုထည့်ထားလို့ရတယ် bhakti ဆိုတဲ့အလုပ်ကိုလုပ်လို့ရတယ်သူကျန်တဲ့ဘဝတွေမှာကျွန်တော်လုပ်လို့မရဘူးတကယ်လို့ကျွန်တော်ကဒီခန္ဓာကိုယ်ကိုကျွန်တော်သုံးပြီးတော့အခုန logi ကိစ္စတွေပဲကျွန်တော် emphasize မလုပ်ဘဲနဲ့တစ်ချိန်တည်းမှာပဲ logi ကတော့ကျွန်တော် survive လုပ်ဖို့လုပ်ရမယ်နော်တော့ကျွန်တော်ထမင်းစားဖို့ကျွန်တော်ဘာလုပ်ဖို့ညာလုပ်ဖို့ရက်တီဖို့အတွက်ကိုကျွန်တော်အလုပ်လုပ်ရမယ်ဒါပေမဲ့တစ်ချိန်တည်းမှာပဲကျွန်တော်အလုပ်လုပ်နေမယ်ဗျာကျွန်တော်အဝတ်လျှော်နေမယ်ဗျာကျွန်တော်မီးဘူးတိုက်နေမယ်ဗျာကျွန်တော်ဘာပဲလုပ်နေမယ်ဒါပေမဲ့လုပ်နေတဲ့အချိန်မှာကျွန်တော်ရဲ့ခေါင်းထဲမှာဘုရားရှင်ခရစ်စတန်ကိုသတိရနေဘုရားရှင်ကိုခေါင်းထဲမှာ save လုပ်နေမယ်ဘုရားရှင်နာမတော်ကိုခေါင်းထဲမှာယွတ်နေမယ်ကျွန်တော်ပါဇက်တရားစိုးနေမယ်နော်ဘုရားရှင်နဲ့ပတ်သက်ပြီးတော့ကျွန်တော်စဉ်းစားနေမယ်ဘုရားရှင်နဲ့ပတ်သက်တဲ့ဇတ်တော်တွေကိုကျွန်တော်စဉ်းစားနေမယ်ဆိုရင်ကျွန်တော်ဟာတပြိုင်နဲ့ကျွန်တော်ဘာလုပ်နေတာလဲလောကီမှာကျွန်တော်အသက်ရှင်ဖို့လဲစူးစမ်းနေတယ်တဖြည်းဖြည်းကျွန်တော်ကလောကုတ္တရာအတွက်လဲတနည်းအားဖြင့်ပြောရင်ပြန်မမွေးဖို့ပြန်မသေးဖို့ပြန်မအိုဖို့ပြန်မနာဖို့အတွက်လဲတပြိုင်နဲ့ကျွန်တော်စူးစမ်းနေရရောက်တယ်အဲ့ဒီတော့ကိုအလုပ်တွေအားလုံးလုပ်ပြီးတော့ဘုန်းကြီးဝတ်ပါကရုံးတုံးပါလို့ပြောနေတာမဟုတ်ဘူးအဲ့လိုလုပ်နိုင်ရင်တော့ the best အဲ့လိုမလုပ်နိုင် majority ကမလုပ်နိုင်ဘူးနော် majority မလုပ်နိုင်ဘူးကဘာပေါ်မှာရှိတဲ့လူဦးရေ 10% တော့မလုပ်နိုင်ဘူးเนาะ 10% မပြောနဲ့ကျွန်တော်တင်တယ် 2% တော့မလုပ်နိုင်ဆိုတော့ majority ကျန်တဲ့ 98% ဒီအပြင်မှာရှိတဲ့ GST တွေဟုတ်တယ် GST ဆိုတာကျွန်တော်တို့ဒီအိမ်အောင်တဲ့တာဝကတွေပေါ့အိမ်အောင်ရှင်တွေပဲဟုတ်တယ်ဆိုတော့မိသားစုရှိတဲ့လူတွေဟာဘာလုပ်လို့ရလဲဆိုတော့ bhakti လုပ်လို့ရတယ်ဆိုလုပ်လို့ရတယ်เนาะလုပ်လို့ရတယ်เนาะ Gaudiya Vaishnava ပရံပရာမှာကျွန်တော်တို့ကတော့မရှိဘူးဘုန်းကြီးပဲဆိုတာမရှိဘူး
နော်ဘုံကြီးပဲဆိုတာမရှိဘူးဆိုတော့ကျွန်တော်တို့မှာဘာရှိရမလဲဆိုတော့ခုနပြောတဲ့ principle ရှိရမယ်ကျွန်တော်ရဲ့ principle ကဘာလဲကျွန်တော်ဒီလူဘဝကိုကျွန်တော်အပြည့်အဝကျွန်တော်အသုံးချတချို့တွေလည်းရှိတယ်ကျွန်တော်ဗျာတဲ့လူဘဝကိုကျွန်တော်အပြည့်အဝအသုံးချကျွန်တော်စားချင်တာစားတယ်တဲ့ကျွန်တော်တော့ကျွန်တော်တောက်ချင်တာတွေတောက်တယ်ဗျာတဲ့ကျွန်တော်စဉ်းစားချင်တာတွေစဉ်းစားတယ်ကျွန်တော်လူဘဝနဲ့လှုပ်လို့ရတာတွေလှုပ်တယ်တော့ကျွန်တော်တောင်ပေါ်တွေတက်တယ်အဲ့ဒီဘဝကနေကျွန်တော်ခုံချကြည့်တယ်ကျွန်တော်လူဘဝမှာကျွန်တော်လှုပ်လို့ရတာအကုန်ကျွန်တော်လှုပ်တယ်လှုပ်ပြီးတော့ခင်ဗျာဘာရမကျွန်တော်ပျော်တယ်ပြောတာဘယ်လောက်ခံ9မိနစ်10မိနစ်အော်ခင်ဗျာနော်အေဝရက်တောင်ပေါ်တက်သွားတယ်ကျွန်တော်ချီးကျူးတယ်ဟာ very good this guy no reach the Everett so what after 1 week nobody knows ဘာဖြစ်လို့လဲကြံတဲ့လူတွေအားလုံးကလည်းအဲ့ဒါတွေလုံတော့ဒီ logi မှာကျွန်တော်ကလုံဖို့ကြိုးတချို့ကကျွန်တော်ဒီခန္ဓာကိုယ်ရထားလို့တယ်ဒီခန္ဓာကိုယ်ကျွန်တော်ရအောင်သုံးပြီးတော့အကုန်လုပ်မယ်ကျွန်တော်ဘာတွေလုပ်မှာလဲကျွန်တော်ကောင်းကောင်းစားမယ်ကောင်းကောင်းတောက်ဟောကျွန်တော်ဘဝနဲ့ကျွန်တော်လူရလို့မွေးလာမှဒါတွေလုပ်လို့ရတာလေတချို့ကရှိသေးတယ်နော်တချို့ကနော်တလိษံဘဝမှာတဲ့နော်ဒါတွေလုပ်လို့မရဘူးတဲ့တော့လူဘဝကြမှာဒါတွေလုပ်လို့ရတာနော် logi ရဲ့အတွေ့ပေါ့ဒါလည်းမားတယ်လို့တော့ပြောလို့မရဘူးဒါပေမဲ့ကျွန်တော်တို့ကမေးရမယ့် question ကဘာလဲဆိုဒါလုတ်ပြီးဘာရမှာလဲခင်ဗျားပြောသလိုခင်ဗျားကြိုက်တာစားမယ်ခင်ဗျားကြိုက်တာလုပ်မယ်ကြိုက်တာတော့မယ်ကြိုက်တဲ့မိမယူမယ်ကြိုက်တယ်လို့လုပ်အဲ့ဒါတွေလုတ်ပြီးခင်ဗျားဘာရမှာလဲဆိုရင်ခင်ဗျားကဒုက္ခဆင်းရဲပဲရ you will be happy for a moment then after that you will suffer so ကျွန်တော်တို့ရဲ့ intelligence ကဘယ်လိုရှိရမလဲဆိုတော့ငါဒီလူဘဝခန္ဓာကိုရထားတဲ့အထဲမှာခုနကကျွန်တော်ဥပမာပေးခဲ့တယ်ကလေးတယောက်က6ဘာသာဂုဏ်လူထွက်ရမယ်ကလေးတယောက်က9ဘာသာဂုဏ်လူပဲထွက်တယ်ဆိုရင်ဒါဒီဘာဖြစ်သွားပြီလဲဆိုတော့သူ့ဘဝမှာသူကြာရှုံးသွားပြီဒါအမှန်တရားအဲ့လိုမျိုးပဲကျွန်တော်လူဘဝခန္ဓာကိုရရဲ့သားနဲ့ကျွန်တော်ပညာရေးကိုအတကုံလုပ်နေမယ်ပတ်စံကိုအတကုံလိုက်ရှာနေမယ်မိသားစုကိုအတကုံဂရုစိုက်နေမယ်ဆိုရင်ကျွန်တော်ဒီတက်ပို့ပြီးတော့ကြီးမားတဲ့ကိစ္စဖြစ်တဲ့အတွက်ကျွန်တော်ကိုအင်မတန်ချစ်ပါတယ်ဆိုရင်ကျွန်တော်ကိုအင်မတန်ချစ်လွန်းအားကြီးလို့စောင့်နေပါတယ်ဆိုတဲ့ဘုရားရှင်ခရစ်ယာန်ရှိကိုကျွန်တော်မသွားလိုက်ရဘူးဖြစ်သွားတယ်So that is a very big loss. No, so ဒီ loss ကိုဒီ loss ဖြစ်နေတာကိုတော်တော်များများကမသိကြဘူး။ဒါကြောင့် Vaishnava တွေကအဲ့ဒါကိုလိုက်ပြီးတော့မလုပ်ပြီလေဆိုလူတွေကိုရှင်းပြပြီ။ Vaishnava တွေအလုပ်ကဒါပဲ။နော် para dukha dukhi para sukha sukhi အတိတ်ပြပါလေ။လူတွေဒုက္ခရောက်နေရင် तू စိတ်ဆင်းရဲတယ် तू ။လူတွေဒုက္ခရောက်နေရင် तू စိတ်ဆင်းရဲတယ်ဆိုတာပါလေ။လူတွေကဒီတိုင်းဒုက္ခရောက်နေတာ။တချို့တော့ပြောမယ်ကျွန်တော်များရတယ်ကျွန်တော်အေးဆေးပဲကျွန်တော်တိုင်းနဲ့ကားနဲ့မိသားစုနဲ့စီးပွားရေးနဲ့ရှိပါတယ်။အေးဆေးပါဘဝကတော့ okay ပါတယ်ကျွန်တော်လည်းစူးစမ်းခဲ့တယ်လေအဲ့ဒါခင်ဗျကောင်းနေတာမဟုတ်အဲ့ဒါခင်ဗျဒုက္ခရောက်နေတာဘာဒုက္ခလဲခင်ဗျရောက်တဲ့ level ခင်ဗျမရောက်သေးဘူးဘာရောက်တဲ့ level ကပါလဲရောက်တဲ့ level က Krishna ရှိကိုရောက်အောင် Krishna ရှိကိုသွားတဲ့လမ်းစဉ်ကိုခင်ဗျရောက်အောင်ရောက်ရမယ့် level ကိုခင်ဗျမရောက်သေးဘူးမရောက်သေးတာဖြစ်တဲ့အတွက်ရောက်ထိုက်တဲ့နေရာကိုမရောက်သေးတာဖြစ်တဲ့အတွက် you are failing ခင်ဗျဒုက္ခရောက်နေတာအဲ့ဒါကို Vaishnava တွေကလိုက်ပြီးတော့ပြောပြတယ်တချို့လူတွေကလက်ခံတယ်တချို့လူတွေကလက်မခံဒါကတော့ထုံးစံကဘာပေါ်မှာရှိတဲ့လူတွေအားလုံးဒီစိန်ရဲ့တန်ဖိုးကိုမသိကြဘူးကဘာပေါ်မှာရှိတဲ့လူတွေရဲ့အားလုံးဒီဘုရားရှင်ရဲ့တန်ဖိုးကိုနားမလည်ကြဘူးဘုရားမရှိဘူးလို့ပြောပြီးတော့နေတဲ့လူလည်းအများကြီးရှိတယ် so ကျွန်တော်တို့ဘဝမှာကျွန်တော်တို့ကဘုရားရှင်ခရစ်ယာန်ရှိကိုတွားလို့ရတယ်ဒီတန်တရားကနေလွတ်အောင်လုပ်လို့ရတယ်ဆိုတဲ့ကိစ္စကိုမလုပ်လိုက်ရဘူးဆိုရင်ကျွန်တော်တို့မှာကြီးမားသောဆုံးရှုံးမှုတစ်ခုဖြစ်လာလိမ့်မယ်အဲ့ဒီကြီးမားသောဆုံးရှုံးမှုကိုလူတော်တော်များများမသိကြတဲ့အတွက်ဒီ Vaishnava တွေကဘာလို့လဲဆိုလူတွေကိုသိအောင်ဆိုပြီးတော့စူးစမ်းပြီးတော့လိုက်ပြောပြတယ်လိုက်ပြီးတော့အမုန်းခံပြီးတော့ပေါ့ဗျာအဲ့လိုပြောပြတဲ့ခါကျရင်လူတွေကကောင်းတာမပြောဘူးဘယ်တော့မှဒီကောင်တောက်လို့မရှိဘူးပြောမှာဒီကောင်အလကားကောင်ဒီကောင်ဘာမှအလုံးမရှိတဲ့ကောင်ဒီကောင်အလုံးမရှိတဲ့ကောင်ဒီကောင်ရှော့ပြောတယ်မဟုတ်ဘူးခင်ဗျားကိုစေတနာထားလို့ခင်ဗျားတို့ဘုမှာစေတနာထားလို့ဒီ Bhakti ဆိုတာလုပ်လို့ရပါတယ် Bhakti ဆိုတာလုပ်ဖို့တော့အမှန်တမ်းလည်းမခက်ဘူး Bhakti ဆိုတာလေးလုပ်လို့ရပါတယ်ဗျာဘုရားရှင်ခရစ်ယာန်ကခင်ဗျားကိုစောင့်နေပါတယ်ကျမ်းစာတွေမှာရှိတာကိုကျွန်တော်ပြောပြမယ်ကျွန်တော်ကျမ်းစာတွေမှာရှိတာကိုပြောပြမယ်ဘဂဝန်ခရစ်ယာန်ကဂိုလုတ်မှာရှိတယ်တဲ့ဂိုလုတ်မှာသူနွားတွေပါဒီကြောင်းတယ်အဲ့ဒီမှာဘတ်တတယောက်ကသူကဘဂဝန်ခရစ်ယာန်ရဲ့ဂိုလုတ်တမ်းကိုရောက်သွားတယ်သူကကြည့်နော်ဘဂဝန်ခရစ်ယာန်ရီဘောစစ်တော့ဘဂဝန်ခရစ်ယာန်ကဂိုလုတ်တမ်းမှာရှိတယ်ကိုလုတ်သားမှာ तू ကနွားရီကြောင်းနေတယ်အဲ့ဒီနေရာကိုဘာဂဝါနဲ့ဘတ်တတယောက်ကကိုလုတ်သားကိုရောက်သွားတယ်ရောက်သွားတဲ့ခါမှာတဲ့နောက်တော့ရောက်သွားတဲ့ခါမှာတဲ့ဘာဂဝါခရစ်ယာန်က तू နွားကြောင်းတဲ့နေရာတွေမှာနွားတွေအားလုံးကိုထားပြီးတော့ချက်ချင်းအဲ့ဒီဘတ်တရှိကိုပြေးလာတယ်တဲ့ तू ဘယ်ကိုပြေးလာလဲ
နော်အဲ့ဒီဘတ်တာရောက်လာတယ်ဆိုတဲ့ခါကျသူကအဲ့ဒီဘတ်တာကရောက်လာပြီးတော့ကြည်နေတာပေါ့ဗျာနော်ဂိုလုတ်ကြီးကဟာတလောက်တော့လှပနေပါလားခရစ်ယာန်နွားကြောင်းနေပါလားအဲ့လိုကြည်နေချိန်မှာဘဂဝမ်ခရစ်ယာန်ကဘာလို့လဲဆိုအဲ့ဒီဘတ်တာရှိကိုပြေးလာပြီးတော့အဲ့ဒီဘတ်တာကိုဖတ်လိုက်တယ်မင်းဘာဖြစ်လို့အခုမှရောက်လာတာလဲမင်းကစောင့်နေတာမင်းဘာဖြစ်လို့အခုမှရောက်လာလဲဆိုသူ့ကိုဖတ်ပြီးတော့ငိုတယ်တဲ့ဘယ်သူကလဲခရစ်ယာန်ဆိုတာဘာတူလဲစัจ java ရာအလုံးစုံရဲ့အရှင်သခင်ဂိုလုတ်သားမှာနွားကြောင်းနေတဲ့နွားတော့ဘတ်တတယောက်ရောက်လာတဲ့ခါမှာ तू ကပြေးလာပြီးတော့ဖတ်ပြီးတော့ဘာဖြစ်လဲငိုတယ်တဲ့ဘာလို့ပြောလဲဆိုရင်မင်းဘာဖြစ်လို့အခုမှရောက်လာတာလဲငါမင်းကိုစောင့်နေတာကြာပြီဆိုပြီးတော့ငိုတယ်အဲ့လိုဖတ်ပြီးတော့ငိုတဲ့ခါမှာတဲ့ကြည့်နော်အဲ့လိုဖတ်ပြီးတော့ငိုတဲ့ခါမှာငိုရင်းနဲ့ခရစ်ယာန်ကလဲသွားတယ်တဲ့သူငိုရင်းနဲ့မေ့သွားတယ်မေ့လဲသွားတယ်တခါအဲ့ဒီဘတ်တာကလည်းမေ့လဲသွားတယ်သူဘာဖြစ်လို့လဲဆိုတော့ဘာဂဝမ်ကသူ့ကိုထိလိုက်တဲ့ခါမှာသူ့ရဲ့နော်အထဲမှာရှိတယ်ဆိုတော့နော်ဘာကိုမှခံစားလို့မရတော့ဘူးဘာဂဝမ်ကသူ့ကိုလာဖတ်လိုက်တာဟုတ်ဖတ်လိုက်တဲ့အခါမှာသူခံစားမှုကဘာနဲ့မှမအောင်ဘာနဲ့မှမတူတော့ပဲနဲ့သူကဘာဖြစ်လို့ဆိုတော့တခါတည်းလဲသွားတယ်သူလဲသွားတဲ့အခါမှာသူတို့နှစ်ယောက်ကအဲ့လိုလဲလဲသွားအောင်အဲ့နာမှာရှိတဲ့ဂိုပါးတွေကရောက်လာတယ်သူဟာဂိုပါးတွေကရောက်ပြီးတော့ခရစ်ယာန်ကဘာဖြစ်လို့ဒီလိုမျိုးလဲသွားတာလဲခရစ်ယာန်ကဘယ်လိုလဲသွားလဲခရစ်ယာန်ကိုလုံးကြပါအောင်ဆိုသူတို့ကငိုတယ်တဲ့ခရစ်ယာန်ကဘတ်တာကိုတွေ့ပြီးတော့ငိုတယ်ဘတ်တာကလည်းခရစ်ယာန်ကိုတွေ့ပြီးတော့ငိုတယ်သူတို့နှစ်ယောက်ဖတ်ပြီးတော့သူတို့လဲသွားတယ်မေ့သွားကြပြီအဲ့ဒီအချိန်မှာဒီဘက်မှာနော်ဘူဂိုပါးတွေကရောက်လာတယ်ဂိုပါးတွေကလည်းဘာဖြစ်လဲမျက်ရည်တွေဖြန်းကြတယ်ဘာဖြစ်လို့ခရစ်ယာန်ကမေ့သွားပြီခရစ်ယာန်လဲသွားပြီဆိုပြီးခဏနေကျတော့ဂိုပီးတွေရောက်လာဂိုပီးတွေကလည်းအဲ့ဒါကိုကြည့်ပြီးတော့ဘာဖြစ်လဲဆိုတော့သူတို့လည်းမျက်ရည်ကျတာခရစ်ယာန်သွားပြီလုံးကြပါအောင်ခရစ်ယာန်သွားပြီလုံးကြပါအောင်ဆိုအဲ့ဒီအချိန်မှာဟိုဘတ်တာကနိုးလာတယ်သူဘတ်တာကနိုးလာတယ်ဟာသူကလည်းလန့်သွားတယ်ငါ့ကိုဖတ်ပြီးတော့ခရစ်ယာန်ကမူးလဲသွားပါလားဆိုခဏနေကျတော့ရှင်မတိရာဇာနာနီရောက်လာတယ်ရှင်မတိရာဇာနာနီကလည်းရောက်လာပြီးတဲ့အခါကျတော့ရှင်မတိရာဇာနာနီကလည်းဘာပြောလဲဆိုရင်ဟာခရစ်ယာန်ဘယ်လိုဖြစ်လို့မူးလဲသွားတာလဲဟာခရစ်ယာန်မူးလဲသွားရင်ဘယ်လိုလုပ်မလဲဆိုတော့ तू ကလည်းငိုတယ်တဲ့ရှင်မတိရာဇာနာနီအဲ့ဒီမှာရှိတဲ့လူတွေအားလုံးငိုနေကြတယ်ခရစ်ယာန်ကမူးလဲသွားပြီသွားအဲ့ဒီမှာရှင်မတိရာဇာနာနီကဘာပြောလဲဆိုရင်အဲ့ဒီလဲသွားတဲ့ဘတ်တာနော်ဦးနာရောက်လာတဲ့ဘတ်တာကိုပြောတယ်ဒီလိုလို့တဲ့မင်းကိုတွေ့ရမယ်မင်းကိုမတွေ့ရတဲ့စိတ်ကသူ့ရှိမှာတအားပြင်းပြနေတဲ့ခါကျတော့မင်းကလည်းသူ့ကိုတစ်ချိန်လုံးစဉ်းစားနေတယ် तू ကလည်းမင်းကိုတစ်ချိန်လုံးစဉ်းစားနေတယ်စဉ်းစားတဲ့ခါကျတော့ဘာဂဝမ်ခရစ်ယာန်ကနင်းကိုအယံတတိယလို့မင်းကိုတွေ့တဲ့ခါမှာ तू ကမခံနိုင်မဲနဲ့မေ့သွားတာအဲ့တော့မင်းရောက်လာပြီဆိုတဲ့ကိစ္စကိုသူ့ကိုသိအောင်ခရစ်ယာန်ရဲ့လက်ကိုမင်းလက်နဲ့ကင်ပြီးတော့ပုတ်ပေးလိုက်ဆိုပြီးတော့ပြောတယ်အဲ့ဒါနဲ့အဲ့ဒီဘတ်တာကဘာလို့လဲနော်ဒီခရစ်ယာန်ကိုသူ့လက်နဲ့ပုတ်ပေးတဲ့ခါမှာခရစ်ယာန်က तू ရှိတယ်ပေါ့ तू ရောက်လာပြီပေါ့အဲ့လိုလွတ်ပေးတဲ့ခါမှာခရစ်ယာန်ကပြန်ပြီးနိုးလာတယ် So even Goloka Vrindavan people are crying ကျွန်တော်တို့ထင်တာကဘာလဲဆိုတော့ Golok သွားရင်တော့ကျွန်တော်တို့ဗာလဲနော်ဘာမှမျက်ရည်တွေပဲကြားကြရမရှိတော့ဘူးပျော်ရွှင်မှုတွေပဲပြည့်စုံနေမယ် No there is also crying they are crying about Krishna ဘုမာငိုတာဘယ်သူအတွက်လဲ Krishna အတွက်ငိုတာကြည့်နော်ဘုရားရှင်ခရစ်ယာန်ကကျွန်တော်တို့ကိုဘလောက်တတိရလဲဆိုရင်ကျွန်တော်တို့ရောက်သွားတဲ့အခါမှာ तू မခံနိုင်မဲနဲ့တခါတည်းမူးလဲသွားတယ်သူ So that is God နော်အဲ့ဒီလို့စောင့်စားနေပါတယ်ဆိုတဲ့ခရစ်ယာန်ကကျွန်တော်တို့ကိုစောင့်စားနေတယ်ဆိုတဲ့ကိစ္စကိုကျွန်တော်တို့ကမသိဘူးကျွန်တော်တို့ကဒီခန္ဓာကိုယ်သုံးပြီးတော့သွားလို့ရကောင်းမှန်းလဲကျွန်တော်ကနားမလည်ဘူးနားမလည်တဲ့အခါမှာကျွန်တော်ကလှုပ်ချင်တာတွေကျွန်တော်လှုပ် So this is why we are trying to understand about Krishna We are trying to tell you about Krishna. We are trying to preach you about Krishna. Why? Because Krishna is waiting for you there. And we can all go there and not me, not you. Everybody can go there and everybody can have darshan of Krishna and everybody can cry together to Krishna. Why we are late? No. So, diago, chanoru no phiphie chin na le laung lo ya. ဦးနာတော့ကြောင်းတက်တယ်လို့ပါဗျာနော်စေပညာကိုနားလဲဖို့9နှစ်တက်ဒီလိုမျိုးပဲဘတ်နေစပြီးတော့ဖြည်းဖြည်းချင်းနားလဲဖို့ကြိုးစားရမယ်ကျွန်တော်တို့ထင်တယ်လို့မျိုးဘတ်တီးဟာအဲ့လောက်ကြီးနော်ဟိုလိုမျိုးဒီနေ့ဘတ်တီးလုပ်ပြီးတော့မနေ့ပြန်ခရစ်ယာန်ရှိရောက်သွားပြီးတော့တပတ်ခါကျရင်ခရစ်ယာန်ရှိမှာကျွန်တော်အတူတူသွားပြီးတော့နွားကြောင်းနေမယ်အဲ့လိုမျိုးတော့မရှိဘူး It's not a magic show No it's not a magic show but still ကျွန်တော်ဦးနာပြောတာပါကျွန်တော်ရဲ့ခန္ဓာကိုယ်ရထိုင်ဒီခန္ဓာကိုယ်ကိုသုံးပြီးတော့ကျွန်တော်မလုပ်အောင်ဘုရားရှင်ခရစ်ယာန်ရှိကိုတွားလို့ရတယ်ဆိုတဲ့ကိစ္စဒီမွေးခြင်းတေးခြင်းအိုခြင်းနာခြင်းကိုကြော်လို့ရတယ်ဆိုတဲ့ကိစ္စကိုတော့ကျွန်တော်ကဘာလို့အောင်နားလဲရမယ်အဲ့ဒီလိုနားလဲလာတယ်ဆိုရင်ကျွန်တော်ဘဝမှာကျွန်တော်ဘာဖြစ်ရတဲ့ရထိုက်တော့
လုတ်တဲ့လုတ်ထိုက်တော့လုတ်ထားတာဖြစ်တဲ့ကျွန်တော်မရှုံးဘူးလူဘဝရထားတာမရှုံးဘူးဖြစ်မယ်ကျွန်တော်ဆိုအဲ့ဒီမရှုံးဘူးဖြစ်အောင်ကျွန်တော်ကဒါတွေပြောနေတာအခုဒီပုရုရှောသမလမှာတော့ကျွန်တော်ဘာဖြစ်လို့ဒါတွေလုပ်နေတာလဲဆလာပရောပတ်ရဲ့ဂျေဇုကိုအောင်းမေတော့အနေနဲ့ဆလာပရောပတ်ကဘာပြောလဲလူတိုင်းကိုရတဲ့အခွင့်အရေးကိုသုံးပြီးတော့ခရစ်ယာန်အကြောင်းပြောပြပါပရောပတ်ကဒါပဲပြောတယ်နော်ပရောပတ်ကဘာဖြစ်လို့ဒီ festival တွေအားလုံးကိုလုပ်ခဲ့လဲဆိုရင်လူတိုင်းကိုရတဲ့အခွင့်အရေးကိုအသုံးချကြိုက်တဲ့အခွင့်အရေးအသုံးချဒီနေ့ဘာနေမှမဟုတ်ဘူးဗျာဆိုပါစို့ဒီနေ့ဘာမှနေတူးနေမြတ်ဘာမှမဟုတ်ဘူးဒါမဲ့လည်းပါလေဒီနေ့နေတူးနေမြတ်မဟုတ်လို့နေတူးနေမြတ်မဟုတ်လို့ခရစ်ယာန်အကြောင်းပြောပြီးတော့နေတူးနေမြတ်ဖြစ်အောင်လုပ် so that is Prabhupada နော် Prabhupada ကရှင်းရှင်းလေးနော် Prabhupada ကနော်ဘာရတဲ့အခွင့်အရေးကြိုက်တဲ့အခွင့်အရေးကိုသုံးပြီးတော့ Vaishnava တွေကိုဘာပြောလဲခရစ်ယာန်အကြောင်းပြောဖို့ကြိုးစား so that's why we are grabbing this opportunity နော်ပုရုရှောသမလကိုကျွန်တော်တို့ကအသုံးချပြီးတော့နော်ပုရုရှောသမလကတကယ်လည်းမြင့်မြတ်တယ်ဒီမြင့်မြတ်တဲ့ပုရုရှောသမလမှာအခုကျွန်တော်ကနော်အသုံးချပြီးတော့ကျွန်တော်ကလူတွေကိုဘုရားရှင်ခရစ်ယာန်နဲ့ပတ်သက်ပြီးတော့ကျွန်တော်ကပြောပြဖို့ကြိုးစားရမယ်ဒါ Vaishnava တိုင်းရဲ့တာဝန်ဖြစ်တဲ့ Vaishnava တိုင်းလုပ်ရမယ်မဖြစ်မနေလုပ်ရမယ်အလုပ်တစ်ခုဟုတ်တယ်ဆိုတော့ဒါကြောင့်ဆလာပရောပတ်ရဲ့ကျေးဇူးကိုအောင်းမေးတဲ့အနေနဲ့ပရောပတ်ရဲ့ပရဏတိလေးကိုဆိုပြီးတော့စရအောင်နော်နမောဝိရှနုပဒါယKrishna Prasthaya Bhutale Srimate Bhaktivedanta Swaminiti Namine Namaste Saraswati Deve Gauravani Pracharine Nirvishesha Sunyavadi Paschacha Deshatarine Jai Shri Krishna Chaitanya Prabhu Nityananda Shri Advaita Gadadhara Shivasadi Gaura Bhakta Vrinda Hare Krishna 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 Hare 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 Rama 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 Hare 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 Krishna ဆိုတော့ကျွန်တော်ဒီနေ့ပြောမယ့်ဘုရားရှင်ရဲ့နာမည်ကနော် Sri Radha Raman Ji နော် Sri Radha Raman Ji ဒီနော်ဘုရားရှင် Krishna ဟုတ်တယ်နော် Radha Raman နော်ရရှိမတိရာဓာရာနီကိုပြုံးပျော်ရွှင်မှုပီတိဒုက္ခပီတိတောမနတပေးစွမ်းနိုင်သောဘုရားရှင်တဘောကဘတ်တရီကိုတအားချစ်တဲ့ရှိမတိရာဓာရာနီဆိုတာဘတ်တရီရဲ့ထုတ်ခေါင်ပဲရှိမတိရာဓာရာနီဆိုတာဘယ်သူကိုကိုစားပြုလဲဆိုရင်ဘတ်တဒုအားလုံးကိုကိုစားပြုတယ်ဆိုဒီဘတ်တဒုအားလုံးရဲ့ကိုစားပြုဖြစ်တဲ့ရှိမတိရာဓာရာနီဘတ်တိရဲ့မူလဘဂတိဖြစ်တဲ့ရှိမတိရာဓာရာနီကိုချမ်းသာဒုက္ခပီတိတောမနတပေးစွမ်းနိုင်ပါတော့ဘုရားရှင်ခရစ်ယာန်ကိုSri Radha Raman ဆိုတာကလည်းပီတိတောမနတချမ်းသာဒုက္ခပေးစွမ်းနိုင်တော့ရှင်မတိရာဓာရာနီကိုပေးစွမ်းနိုင်တော့ဘုရားရှင်လို့ကျွန်တော်တို့ခေါ်တယ်အဲဒီပေါ့ so this Radha Raman Bhagwan ဒီနော် Gopal Bhatta Goswami ရဲ့နော်ဒီဟွာပေါ့နော်သူ့ရဲ့ဘုရားရှင်ဟုတ်တယ်ဗန္ဒာဝန်မှာရှိတဲ့ဘုရားကျောင်း9ကျောင်းထဲမှာနာမည်အကြီးဆုံးနဲ့နော်ဒီဟွာပေါ့ရှေးအကြဆုံးဘုရားကျောင်းဟုတ်တယ်ပြီးတော့ရာဓာနမန်ဘုရားကျောင်းကနော်ကျွန်တော်တို့ကျမ်းစာတွေမှာပါတဲ့ဘုရားရှင်ခရစ်ယာန်ဒီဗန္ဒာဝန်ကနေဘယ်တော့မှမထွက်ပါဘုရားရှင်ခရစ်ယာန်ဒီဗန္ဒာဝန်ကနေဘယ်တော့မှမထွက်ပါနော်ကျွန်တော်ခဏခဏဒါကျမ်းစာတွေမှာတွေ့ရတယ်နော်ဘုရားရှင်ခရစ်ယာန်ကဗန္ဒာဝန်ကိုထားပြီးတော့သူနောက်တနေ့ကသွားခဲ့သလားမသွားခဲ့ဘူးလားဆိုရင်ကျမ်းစာတွေအားလုံးကဘာပြောလဲဆိုတော့နော်သွားခဲ့တယ်ဒါပေမဲ့တစ်ချိန်တည်းမှာပဲမသွားခဲ့ဘူးအဲ့လိုမျိုးပဲSrimatiဒီSri Radha Raman ဒီလေတဲ့ဒီမွတ်စလင်အင်ပါယာတို့ဘာလို့ကနေလာပြီးတော့ဘုရားကျောင်းတွေကိုဖြိုတဲ့အခါမှာကျန်တဲ့ဘုရားတွေအားလုံးနီးပါးဒီဘာလို့ လဲဆိုတော့ရွှေ့ရတယ်ဘာလို့ဒီဘုရားကျောင်းကနေတော့နောက်တနေရာကိုရွှေ့ရဒါပေမဲ့Sri Radha Raman ဘုရားကျောင်းကမရွှေ့လိုက်အောင်ဒီအင်ပါယာလူတွေနော်ဖြက်လို့ဖြက်ကြီးလုံးမဲ့လူတွေရောက်လာတဲ့အခါမှာသူတို့ဘုရားကျောင်းကိုကြည့်ရတော့ဘုရားကျောင်းကသူကလူနေအိမ်လိုပဲနော်လူနေအိမ်လိုပဲတော့ဝင်ပြီးတော့မှအိုးဘက်အထဲဝင်ပြီးတော့ဒီဘက်နော်အထဲဝင်ဘဲချိုးညာချိုးပြီးတော့မှအထဲကိုပြန်ဝင်ပြီးတော့ကိုယ်ဝင်ပြီးတော့ဟိုအထဲရောက်သွားတော့မှနော်ရာဇာနမန်ဘုရားကျောင်းကရှိတော့အဲ့ဒီရာဇာနမန်ဘုရားကျောင်းကသူတို့ကထင်လိုက်တာကဒါလူနေအိမ်ပဲလို့ထင်လိုက်တယ်လူနေအိမ်ပဲလို့ထင်ပြီးတော့သူတို့ကဒါကိုဘာမှမလုပ်လိုက်ဘူးဒါကြောင့်ကျမ်းစာတွေကလည်းဘာပြောလဲဆိုရင်Sri Radha Ramanကသူကိုယ်တိုင်ကဗြဟ္ဒာဝန်ကနေမခွာခြင်းလို့နော်ဒီမှာပဲနေခဲ့တဲ့ဆိုတော့ဘုရားရှင်ဟုတ်တယ်ရာဇာနမန်ဒီအင်မတန်မှမေတ္တာကြီးမားတဲ့ဘုရားရှင်ဟုတ်တယ်သူကိုယ်တိုင်ကနေပြီးတော့Gopal Bhatta Goswamiအကြောင်းကျွန်တော်နည်းနည်းပြောပြGopal Bhatta Goswamiဆိုတာဘာလို့လဲဆိုရင်ကျွန်တော်တို့ Goswami 6ပါးတွေတပါးဟုတ်တယ်သူဟာနော် Chaitanya Mahaprabhu နဲ့တွေ့ခဲ့တယ်နော်ဘယ်လိုတွေ့ခဲ့လဲဆိုရင် Chaitanya Mahaprabhu ကတောင်ပိုင်းကိုသွားပြီးတော့ခရီးသွားတဲ့ခါမှာနော်တောင်ပိုင်းကိုခရီးသွားတဲ့ခါမှာဒီ Ranganath ဘုရားကျောင်းကိုရောက်သွားတယ် Sri Rangam
နော်ကျွန်တော်ဟိုတစ်ခေါက်တော့ပြောခဲ့တယ်စင်ရငန်ဖရာကြောင့်ရောက်သွားတဲ့ခါမှာစင်ရငန်ဖရာကြောင့်မှာရှိတဲ့ပူဇာရီကဘယ်သူလဲဆိုတော့ Venkata Bhatta တမန်ပေါ့သူကတမန်နော် Venkata Bhatta သူကစတီစံပရတာယာကနော်စတီစံပရတာယာကနေပြီးတော့နော်ရာမနုဂျာချာရီယစံပရတာယာကနော်ဘုန်းကြီး Venkata Bhatta တော့ဒီ Venkata Bhatta ရဲ့သားကဘယ်သူလဲဆိုရင် Gopal Bhatta Swami နော် Venkata Bhatta ကအဖေသူကစင်ရငန်ဖရာကြောင့်စင်ရငန်ဖရာကြောင့်ရဲ့နော်ပူဇာရီပေါ့ head ပူဇာရီပေါ့သူ့ရဲ့သားကဘယ်သူလဲ Gopal Bhatta သူ့မှာညီနေရောက်ရှိတယ်နော် Prabhupada Saraswati နဲ့နောက်တယောက်နဲ့ဆိုတော့သူကဦးလေးပေါ့ Gopal Bhatta ရဲ့ဦးလေးက Prabhupada Saraswati သူတို့ကဆန်ညာစီတွေဖြစ်ပြီအဲ့ဒီအချိန်မှာဆိုတော့ဒီအဲ့ဒီကိုရောက်သွားတဲ့ခါမှာ Chaitanya Mahaprabhu ကိုသူကနေပြီးတော့အခန့်တယ်နော်အခန့်ပြီးတော့မှသူကအဲ့မှာ Chaturmas ကျသွားတဲ့ခါကျတော့ Chaturmas မှာ Chaitanya Mahaprabhu ဘယ်မှမသွားပါနဲ့Sri Rangam မှာပဲနေပါဆိုပြီးတော့သူကတောင်းပန်ပြီးတော့အဲ့မှာနေခိုင်းတယ်သူအဲ့မှာစကားတွေပြောတယ်နော်စကားတွေပြောတယ်အဲ့မှာရှိတဲ့လူတွေအားလုံးက Mahaprabhu ကိုဖိတ်ပြီးတော့ကြွေးကြတယ်မှာအဲ့မှာရှိတဲ့လူတွေတော်တော်များများက Mahaprabhu ကနေပြီးတော့ Vishnu တ attva နဲ့ Krishna တ attva ဘယ်လိုကွာလဲဆိုတော့ရှင်းပြတယ်အဲ့မှာပြောသွားတဲ့ကိစ္စလေးတခုကျွန်တော်ပြောပြမယ်နော်ဒါကိုကျွန်တော်ဒါ Bhakti မှာအရေးကြီးတဲ့ကိစ္စတွေဖြစ်တဲ့အတွက်ကျွန်တော်နည်းနည်းထည့်ပြောနေတာဖြစ်တယ်နော်နည်းနည်းလေးနားထောင်ပြီဆိုတော့ကကျတော့အဲ့ဒီမှာ Venkata Bhatta ကိုနော်သူကမေးတယ်နော် Chaitanya Mahaprabhu ကမေးတယ်နော်နောက်သူလိုပြောင်းသူလိုနဲ့မေးတာသူနော် Chaitanya Mahaprabhu ကဒါကိုဟာတလိုမျိုးပေါ့နော်နည်းနည်းပါပြောင်းနေမင်း Lakshmi Narayan ကိုရှိခိုးနေတယ်ဆိုတော့တဲ့နော် Lakshmi Narayan ကသူကအမြင့်ဆုံးလို့ပြောတာဟုတ် Lakshmi Narayan ကိုရှိခိုးနေဆိုတော့ဒါဆိုရင်လည်းမင်းကောင်နည်းနည်းရှင်းပြကြတယ်ဘာဖြစ်လို့လဲဒီ Lakshmi ကြီးကတဲ့နော် Bhagavan Krishna ရဲ့လီလာတွေကိုဝင်ဖို့တော့သူဥပုသ်ဆောင်တာလေနော် Lakshmi Mata ကတဲ့ကျမ်းစာတွေကဘာပြောလဲဆို Lakshmi Mata က Bhagavan Krishna ရဲ့လီလာဂိုပီးတွေနဲ့နော် Vrindavan မှာရှိတဲ့ Bhagavan Krishna ရဲ့လီလာကိုနော်ဟိုဖြစ်ဖို့ဝင်လီလာထဲမှာ तू ကလည်းဝင်ပြီးတော့ तू ကလည်း experience ဖြစ်ချင်တယ် तू နော် Lakshmi Mata ကအဲ့ကကျတော့ तू ကနော် tapasya လုပ်တယ်နော်ဒါပေမဲ့ tapasya လုပ်ပေမဲ့လေအဲ့ဒီ Krishna ရဲ့လီလာတွေကိုဝင်လို့မရဘူးဝင်လို့မရဘူးဆိုတော့အဲ့ဒါကိုနော်ဒီစီစံပရဒါယာက Venkata Bhatta လည်းသိတယ်ဆိုတော့ Chaitanya Mahaprabhu ကမေးတယ်ဒါဆိုရင်မင်းဒီဟာသာအမြင့်မြတ်ဆုံးကိုးကွယ်မှုလို့မင်းထင်တယ်ဆိုရင်ဒါဆိုရင်ဘာဖြစ်လို့ Lakshmi Mata ကြီးက Krishna ရဲ့လီလာတွေကိုဝင်ဖို့အတွက်ကိုထိုင်ပြီးတော့မင်း tapasya လုပ်နေရတာလေအဲ့လိုမေးတဲ့ခါကျတော့ Venkata Bhatta ကအဖြေမရှိဘူးသူကအဖြေမရှိတဲ့ခါကျတော့သူကကိုယ်တိုင်ပြောတယ်သူကလည်းသိတယ် Chaitanya Mahaprabhu က Bhagavan Krishna ကိုတော်တိုင်းဆိုတာသိတယ်ဆိုတဲ့ခါကျတော့ခမရ Krishna ပဲကျွန်တော်ကိုနော်မနောက်ပါနဲ့ကျွန်တော်နားမလဲဘူးဟုတ်တယ်ကျွန်တော်တရားကိုလောင်းဝမစဉ်းစားမိဘူးတော့ကနားမလဲဘူးကျွန်တော်ကိုရှင်းပြပါလို့ပြောတဲ့ခါမှာChaitanya Mahaprabhuကနောက်သူလိုပြောင်းသူလိုနဲ့ပဲရှင်းပြတယ်တဲ့ဘယ်လိုရှင်းပြလဲဆိုတော့ဒီကြည့်နော်အရေးကြီးတဲ့ကိစ္စတခုရှိတယ်တရားLakshmi Mata ကတဲ့ဥပုပ်ဘလောက်ပဲစောင်း Krishna ရဲ့လီလာတွေကိုဝင်လို့မရတာအကြောင်းရှိတယ်တဲ့ကျန်တဲ့လူတွေတော်တော်များများကနော်ကျန်တဲ့နော် Bhakta တွေတော်တော်များများကနေပြီးတော့ဥပုပ်တွေပါတွေစောင်းပြီးတော့ Bhagavan Krishna ကိုဆေးပါလို့တဲ့ခါကျရင်နော်ဒီ Krishna ရဲ့လီလာတွေကိုဝင်ခွင့်ရကောင်းရလိမ့်မယ်တခါလေကျရင် Lakshmi Mata ကမရဘူးတဲ့ဘာဖြစ်လို့မရဘူးလဲဆိုတော့တဲ့ Lakshmi Mata ဟာတဲ့တေချာနာတောင်နော် Lakshmi Mata ဟာတဲ့သူက Krishna ရဲ့လီလာတွေကိုလည်းဝင်ခြင်းတယ်သူ့ရဲ့ချမ်းသာကြွယ်ဝမှုရဲ့မူလပဂတိဆိုတဲ့ swarup ကိုလည်းသူကထိန်းထားခြင်းအဲ့ဒါမဖြစ်နိုင်ဘူးတဲ့ So this is a very important thing you want to maintain your opulence and you want to go into Supreme Lord Krishna's pastime it cannot happen ကျွန်တော်ကအရန်ချမ်းသာတယ်ဗျာဒီချမ်းသာကြွယ်ဝမှုဆိုတဲ့ကိစ္စတွေအားလုံးကိုလည်းကျွန်တော်ထိန်းထားခြင်းနော်ကျွန်တော်မှာပါဝါတွေအာဏာတွေဘာတွေညာတွေကျွန်တော်ဆရာကြီးပေါ့ဗျာနော်ကျွန်တော်ကဆရာကြီးပေါ့ကျွန်တော်မှာတပည့်တပန်းတွေအများကြီးရှိတယ်ကျွန်တော်အဲ့ဒါတွေအားလုံးကိုလည်းကျွန်တော်ထိန်းထားခြင်းတယ်ကျွန်တော်မစွန့်လွတ်နိုင်ဘူးတစ်ချိန်တည်းမှာပဲကျွန်တော်က Bhagavan Krishna ရဲ့ခြေတော်ရင်းကိုလည်းတွားပြီးတော့ Ras Leela ထဲမှာကျွန်တော်ကဘာဖြစ်လဲ Bhagavan Krishna ရဲ့ Leela ထဲမှာဘာဖြစ်လဲဆိုတာကို pure devotional service လုပ်ချင်တယ်ဆိုရင် it is not possible ဒီမှာရှိတဲ့ဥစ္စာကိုစွန့်လိုက်ပြီးတော့ဟိုတဲကိုဝင်ချက်ချင်းရမယ်တဲ့ဒါပေမဲ့ तू ဟာဒါကိုလည်းထိန်းထားခြင်းတယ်ဟိုတဲလည်းဝင်ခြင်းတယ် it's not possible ဆိုတော့ Chaitanya Mahaprabhu ရဲ့အဖြေကအဲ့ဒါဟုတ်တယ်ဆိုတော့ကျွန်တော်တို့ကလည်းအဲ့ဒါအရန်အရေးကြီးတဲ့ကိစ္စတကူကျွန်တော်တို့မှာရှိတဲ့ opulence တွေကိုကျွန်တော်တို့ကနေပြီးတော့ငါဟာဆိုပြီးတော့ဆွဲလန်းနေပြီးတော့ဒါကိုလည်းထိန်းထားခြင်းတယ်တစ်ဖက်မှာလည်းကျွန်တော်က pure ဒီအထိန်းထားမှတော့ဟိုက pure devotional service မဟုတ်တော့ဘူးနော်ဖြူစင်တဲ့နော်ဖြူစင်လောက်ပါတယ်ဆိုတဲ့ Bhakti စေပါထဲမှာကျွန်တော်တို့မှာဘာမှကင်ထားတာမရှိရဘူးဒါလည်းထိန်းထားခြင်းနဲ့ဟိုကလည်းဖြစ်ခြင်းနဲ့ဆိုရင်မရဘူးနော် Bhakti ကအဲ့လိုလို့မရဘူးဆိုတော့ Chaitanya Mahaprabhu ရှင်းပြတယ်ဆိုတော့အဲ့ဒါနဲ့အဲ့ဒီအချိန်မှာ Gopal Bhatta ကငယ်ငယ်လေးနော် Gopal Bhatta ကငယ်ငယ်လေးဆိုတော့ Chaitanya Mahaprabhu နောက်သွားမယ်စေပါလို့ပြန်ဆို Chaitanya Mahaprabhu က Gopal Bhatta ကိုမပြီးတော့ပေါင်းမှထားတာမယ်လေတော့နော်ပြီးရင် तू စားပြီးသားဟာတွေကျွေးမယ်
နော်သူသိတယ်သူကနော်ဒီကိုပေါလ်ဘတ်တက်ကနောက်ပိုင်းမှာအရန်ရေးကြီးတဲ့ကိစ္စလာမယ်ကိုပေါလ်ဘတ်တက်ကကျန်တဲ့မဟာပရုပြန်တဲ့အချိန်မှာကျွန်တော်လိုက်မယ်လို့ပြောတာသူကျွန်တော်လိုက်မယ်မဟာပရုကျွန်တော်လိုက်မယ် no မင်းမလိုက်နဲ့မင်းအခုချိန်မှာမင်းမိဘနဲ့ပဲနေတခါတလေကျရင်ကျွန်တော်ဘဝမှာအချိန်ဆိုတာရှိတယ်ကျွန်တော်ကအရန်ဘက်တီလုပ်ချင်တယ်ဒါပေမဲ့တခါတလေကျရင်ဘက်တီရလုပ်ဖို့အခွင့်အရေးမရှိသေးဘူးဆိုတာရှိတယ်သူအချိန်တစ်ခုစောင့်ရတယ်သူနော်ဂိုပါလ်ဘတ်တာလို့ပုတ်ကိုတော့ဂိုပါလ်ဘတ်တာဂိုးဆွာမီနော်ဂိုပါလ်ဘတ်တာဂိုးဆွာမီလို့ပုတ်ကိုတော့မှငယ်ငယ်တည်းမှာတခါတည်းကျန်တဲ့မဟာပရုကိုတွေ့တယ်တွေ့ပြီးတော့သူအားလုံးကိုစွန့်ပြီးတော့ကျွန်တော်လိုက်ချင်ပါတယ်လို့ပြောတာတော့မှဗာပြောလေကျန်တဲ့မဟာပရု no အခုမလာနဲ့မင်းအခုဒီမှာပဲနေဆိုအဲ့ဒီမှာပဲနေပြီးတော့သူကျန်းစာတွေကိုတင်းတယ်ပရဘုန်းနန္ဒဆရဆွေတို့ကတော့သူတို့တင်းပေးပြီးတော့သူအသက်အရွယ်တစ်ခုရောက်တဲ့ခါမှာသူ့အဖေမေကိုထားပြီးတော့ကျွန်တော်သွားမယ်ဗျာဆိုတော့သွားပြီးတော့သွားတယ်သူဘယ်ကိုသွားလဲကျန်တဲ့မဟာပရုရှိသွားတယ်ဆိုတော့ကျန်တဲ့မဟာပရုကနော်အဲ့ဒီမှာသူကနော်ဆနာတန်ကိုဆွာမီတို့ဘာလို့ရှိတယ်ဗင်ဒါဝန်ကိုသွားတဲ့ခါမှာဆနာတန်ကိုဆွာမီတို့ဘာလို့နေပဲနေပြီးတော့ကျန်တဲ့မဟာပရုကပူဒီမှာနော်အဲ့လိုနေပြီးတော့သူကဆနာတန်ကိုဆွာမီနဲ့ရူပကိုဆွာမီတို့ရှိရနေပြီးတော့ပညာသင်တယ်နော်ဟိုဘက်ကလည်းနော်သူတို့သတင်းပို့လိုက်တယ်ကျန်တဲ့မဟာပရုကိုသူရောက်လာပြီဆိုပြီးတော့ပြောလိုက်တယ်ဟာရောက်လာပြီလားရောက်လာပြီတာနဲ့တပြိုင်နက်သူရောက်လာပြီဆိုတော့ကျန်တဲ့မဟာပရုတီးပြီးသားနော်လာပြောမဲ့လူကတကားဝရောက်နေတဲ့အချိန်မှာကျန်တဲ့မဟာပရုကပြောတယ်အဲ့ကောင်ခေါ်လာခဲ့ငါဘလို့စီစဉ်ပေးမယ်ဆိုတခါလေးပြောတယ်သူကျန်တဲ့မဟာပရုတီးတယ်ဘုရားရှင်ဆိုတော့တီးတယ်သူရောက်လာပြီဆိုတော့သူဘာပေးလိုက်လဲဆိုတော့3ခုပေးလိုက်တယ်သူထိုင်နဲ့ထိုင်ကုန်ပေးလိုက်တယ်သူဝိယုံချုံနဲ့ဂျာဇာပေးလိုက်တယ်ပြီးတော့သူဝစ်တဲ့ကိုပင်ပေးလိုက်တယ်သူ3ခုပေးလိုက်တယ်သူကိုတိုင်ဝစ်တဲ့ကိုပင်ပေးလိုက်တယ်ဂျာဇာပေးလိုက်တယ်ပြီးတော့ထိုင်နဲ့ခုံပေးလိုက်တယ်အဲ့ဒီ3ခုမှာအဲ့ဒီထိုင်နဲ့ခုံကတော့အခုတည်းဒါမှသာသနာ့ဖရားเจ้าမှာရှိတယ်ကျန်တဲ့ဥစ္စာတွေကတော့သူတို့ထိမ့်သိမ်းထားတာမရှိတော့ဘူးထင်တယ်ထိုင်နဲ့ခုံကတော့ကျေတနာမပရုထိုင်ခဲ့တဲ့ခုံကတော့သူတို့အခုတည်းသိမ်းထားတယ်ဆိုတော့သာသနာ့ကဂိုဘလ်ဘတ်တကုဆွာမီအဲ့ဒါတွေရတဲ့အခါမှာသူကဘလို့ပျော်မှန်းတော့မသိဘူးသူကအဲ့ဒီဥစ္စာတွေကိုသူကအဲ့ဒီခုံမှာသူမထိုင်ဘူးတဲ့သူမထိုင်မဲနဲ့သူအဲ့ဒီခုံကိုထားပြီးတော့ပူဇော်တယ်သူကအဲ့နဲ့ရူပကုဆွာမီဆန္ဒတန်ကုဆွာမီတို့ကတော့မဟုတ်ဘူးမင်းဒီလိုလုပ်လို့မရဘူးမင်းဒါပရစတ်ထုတ်တယ်မင်းမဟာပရုက3ခိုင်းရင်3ရမယ်ဆိုတော့သူကထိုင်နောက်ပိုင်းကျတော့ကျေတနာမပရုနော်ဒီကျေတနာမပရုနောက်ပိုင်းမှာနော်ဒီကျေတနာမပရုကိုယ်တိုင်သူ့ကိုစနေယစ်ပေးလိုက်တာပေါ့အဲ့ဒီပေါ့အဲ့ဒါပေးပြီးတော့စနေယစ်ပေးလိုက်တာပေါ့ကျွန်တော်ပိုင်းကျတော့ကျေတနာမပရုမရှိတော့တဲ့ဆိုတဲ့အချိန်မှာနော်ဂိုပါလ်ဘတ်တကုဆွာမီကနောက်ဆုံးကျတော့ကျေတနာမပရုကိုလွိုင်းနဲ့ဘဂဝမ်ခရစ်နာကိုလွိုင်းနဲ့သူကနောက်ဆုံးနေပေါလ်ကိုရောက်သွားတယ်နေပေါလ်မှာတွားပြီးတော့ဒီကန်တာဂီမြစ်ဆိုတာကျွန်တော်ပြောမှုတယ်ဝိရှနုဘဂဝမ်ရဲ့ချွေးပေါက်ကနေပြီးတော့ဆင်းလာတဲ့မြစ်နော်အဲ့ဒီမြစ်မှာကန်တာဂီမြစ်ရဲ့ဘေးမှာနေပေါလ်အဲ့ဒီမှာနေပေါလ်မှာတွားပြီးတော့သူတပတ်ဆရာလုပ်တယ်တပတ်ကြာလုံးရင်းနဲ့အဲ့ဒီမှာနေရင်းနဲ့တရက်မှာသူရေသွားချိုးတဲ့အခါမှာအဲ့ဒီမှာရေသွားချိုးရင်းနဲ့အဲ့မှာစာလီဂရမ်12ခုရတယ်သူအဲ့ဒီစာလီဂရမ်12ခုထဲမှာနောက်ဆုံးတစ်ခုနာမည်ကဒါမိုဒါစာလီဂရမ်12ခုကိုယူပြီးတော့သူကိုးကွယ်တယ်အဲ့မှာဘုရားရှိခိုးတယ်ဘာလို့လဲဒါပေမဲ့သူ့စိတ်ထဲမှာဘာလဲဆိုစာလီဂရမ်ဆိုတာကြောက်တုံးလေးတွေဘုရားရှင်ဝိရှနုရဲ့ကြောက်တုံးလေးတွေပေါ့ဆိုအဲ့စာလီဂရမ်ကိုကျတော့သူကဘာမှစေပါအများကြီးလုပ်လို့မရဘူးတဘွားနော်တဘွားဟို decorate လည်းအများကြီးလုပ်လို့မရဘူးနော်တဘွားအာတီလုပ်မယ်ဆိုလဲနော်မျက်နှာခြေပေါင်းအဲ့လိုမျိုးတွေမရှိဘူးဆိုတော့ကကျတော့သူကအဲ့လိုမျိုးအရန်စေပါလုပ်ချင်တယ်အဝတ်စားတွေဝတ်ပေးချင်တယ်ကောင်းကောင်းကျွေးချင်တယ်ပါဇက်ပေါက်လေးနဲ့ထမင်းကျွေးချင်တယ်အဲ့လိုမျိုးကိုဘောလ်ဘတ်တက်ကတကက်ဘဝန်းကိုစေပါလုပ်ချင်တဲ့ကကျတော့တရက်မှာသူကအဲ့လိုအဲ့စိတ်ကအရန်ကြီးလာတာပေါ့နော်အဲ့လိုမျိုးစိတ်ကအရန်ကြီးလို့ကြာတဲ့ခါကျတော့ဘဝန်းကတိတယ်သူကဒီလိုမျိုးစေပါလုပ်ချင်တယ်ဆိုတာတိတဲ့ခါကျတော့တရက်မှာသူကဘာလုပ်လဲဆိုတော့တထေးတယောက်ရောက်လာပြီးတော့ဘာလုပ်လဲသူ့ကိုလာပြီးတော့ဘာကွမ်းလို့လုံးမဲ့စင်ကားပစ္စည်းတွေလာပေးတယ်သူကပြောတယ်ခင်ဗျာကျွန်တော်စင်ကားပစ္စည်းလာပေးလို့ကျွန်တော်ဘာရမှာလဲကျွန်တော်မှရှိတာစာလီဂရမ်ဟုတ်တယ်စာလီဂရမ်ကိုကျွန်တော်ဘာမှသွားပြီးတော့စင်ကားလုပ်လို့မရဘူးခင်ဗျာကျွန်တော်ဒါတွေလာပေးမနေနဲ့မဟုတ်ဘူးတဲ့ခင်ဗျာကိုကျွန်တော်ပေးမယ်တဲ့ခင်ဗျာလက်ခံပေးပါဒါလေးတော့လက်ခံပေးပါရဆိုလဲထားသွားဗျာဆိုတော့ထားသွားခိုင်းလိုက်တယ်သူအဲ့ဒီနောက်နေ့ကဘာလဲဆိုတော့နရစမချက်တုဒစီကျွန်တော်မနေ့ကပဲနရစမဘဂဝါနဲ့အကြောင်းပြောခဲ့တယ်နရစမချက်တုဒစီနေ့မှာနောက်နေ့ဒီနေ့ပြီးသွားပြီနောက်နေ့နရစမချက်တုဒစီနေ့မှာဂိုပါလ်ဘတ်တကိုဆွာမီအဲ့ဒီကိုဖွင့်ကြည့်လိုက်တဲ့ခါမှာနောက်ဆုံးအခုနကျွန်တော်ပြောခဲ့တဲ့ဒါမိုဒါဆိုတဲ့စာလီဂရမ်လေးကဘာဖြစ်သွားတာလဲဆိုရင်အခုနကျွန်တော်တို့ဖူးတွေ့ရတယ်ကျွန်တော်မနေ့ကဓာတ်ပုံတင်ထားတယ် CC ရာဇာရမန်ဂျီဆိုတဲ့ရုပ်ပွားတော်ဖြစ်သွားတယ် self manifested deity လို့ခေါ်တယ်ဘယ်သူမှထုစစ်ထားတာမဟုတ်ဘူးသူနော်ဘယ်သူမှဘာကွမ်ကိုဒီလိုမျိုးထုပြီးတော့လှုပ်ထားတာမဟုတ်ဘူးဘာကွမ်ကိုကြည့်လိုက်ရင်3ဘန်ဂနော်3ကောက်ချိုးခရစ်နာရဲ့မူလယူပါတော့တွေ့ရလိမ့်မယ်နော်ဘာကွမ်ကအင်မတန်ချစ်စရာကောင်းတယ်သူနော်ဓာတ်ပုံကကျွန်တော်အကြီးအဲ့မှာတင်ထားတာတကယ်တော့ဘာကွမ်ကတိလေးနော်ရှာလီဂရမ်ကနေဖြစ်လာတယ်ဆိုတော့ဘာကွမ်ကအလောက်အကြီးမဟုတ်တိလေးနော်ကျွန်တော်တို့နော်ဒီဒါဇာနမန်ဖရားကျောင်းကိုတွေ့ရင်နော်များသောအားဖြင့်မန်ဘလူးယူလာကြတာများတယ်နော်ကျွန်တော်တို့ဒါဇာနမန်ဖရားကျောင်းကိုသွားရင်မန်ဘလူးယူလာကြတယ်နော်ကျွန်တော်တို့ရောက်သွားတဲ့ချိန်တစ်ချိန်မှာနော်ဘာဒီနာန်ဆွာမီမာလာလည်းရောက်နေတော့သူကမန်ဘလူးပါတယ်သူမဟာရာဂျာမန်ဘလူးပါတယ်မန်ဘလူးလေးနဲ့ကြည့်တယ်မန်ဘလူးလေးနဲ့ကြည့်ပြီးတော့ဒါဇာနမန်ကိုကြည့်ဆိုတော့တော်တော်များများအဲ့ဒီမန်ဘလူးနဲ့ကြည့်ကြတယ်ဘာလို့ဆိုဘဂဝါနုဒရှန်ကောင်းကောင်းရအောင်ဘာလို့ဆိုဝေးတော့တိတ်မမြင်ရအောင်နော်ဂျူလာနီယာတရာတစ်ခုပဲသူတို့အရှိထုတ်တယ်နော်ဘဂဝါနီယာဂျူလာနီယာတရာမှာတော့သူတို့ဘာလုပ်လဲဆိုတော့အဲ့ဒီနော်သူဟိုထဲမှာထားတဲ့ဘုရားကိုနည်းနည်းလေးရှိထုတ်တယ်နော်နည်းနည်းရှိထုတ်နည်းနည်းပိုကောင်းကောင်းမြင်ရတော့ဆိုတော့
ဘာကွမ်ဒါသာနမန်ကအဲ့လိုမျိုးဖြစ်လာတာဟုတ်တယ်အဲ့ဒီအချိန်မှာကိုပါလ်ဘတ်တကဘလို့ပျော်သွားလဲဆိုတာမပြောနဲ့နော်ဟာဘာကွမ်ကျွန်တော်ဗျာတကယ်နားမလဲဘူးခင်ဗျားရဲ့ဘဝကိုကျွန်တော်လုံးဝကျွန်တော်ခင်ဗျားကျွန်တော်တို့ဘယ်လောက်ချစ်လဲဆိုတော့ကျွန်တော်နားမလဲဘူးဆိုအဲ့မှာအဲ့ဒီကနေစပြီးတော့အဲ့ဒီခုနကပဲတထေးပြောတဲ့စင်ကားပစ္စည်းတွေပါရင်းညာနေတေချာစေပါလို့အဲ့လိုနဲ့ဒီဘာကွမ်နာဖြစ်လာဆိုတော့ရာသာနမန်ဘာကွမ်ရဲ့ထူးခြားချက်ကဘာလဲဆိုရင်နော်သူ့ရဲ့ဘတ်တတယောက်ရဲ့ပူဇော်ခြင်းစိတ်ကိုဖြည့်ဆည်းပေးဖို့အတွက်ကိုပွင့်တော်မူလာတဲ့ဘုရားကျောင်းဟုတ်တယ်ဆိုတချို့ကလည်း1540လို့ပြောတယ်တချို့ကလည်း1599ခုနှစ်လို့ပြောတယ်ဒီဘုရားစပြီးတော့ဖြစ်ခဲ့တဲ့ဥစ္စာပေါ့เนาะကျွန်တော် research လုပ်ကြည့်တဲ့အခါမှာ Stephen Neff ကသူက1599လို့ပြောတယ်เนาะဒီप्रभुသူကလည်းဟိုပါပဲ Vaishnava ပါပဲဆိုတော့တချို့ဘုရားကျောင်းကိုယ်တိုင်ကကျွန်တော်တို့ကဘာပြောဆို1542လို့ပြောတယ်ဆိုတော့ဘယ်လိုပဲဖြစ်နှစ်ပေါင်းများစွာတော့ကြာပြီ self manifested deity ဟုတ်တယ်ပြီးတော့ခုနပြောတဲ့ Bhakta ပေါ့เนาะကျွန်တော်တို့ Gaudiya Vaishnava ပရံပရာမှာဆိုရင်เนาะအရန်ကြီးမြတ်ပါတယ်ဆိုတော့ Goswami တွေเนาะ Goswami ဒီအခုကျွန်တော်ကိုပါလ်ဘတ် Goswami ဆိုတာတကယ်တမ်းပြောရင်တမန်တယောက်ဟုတ်တယ်ပြီးတော့သူဟာเนาะ Gaudiya Vaishnava ပရံပရာမှာအခုနောက်ပိုင်းမှာကျွန်တော်တို့သုံးနေပါတယ်ဆိုတော့ Vaishnava ပရံပရာမှာသုံးနေပါတယ်ဆိုတော့เนาะဒီဟိုပေါ့ထုံနှန်းစင်လာတွေပေါ့တဘောကမမွေးရင်ဘာလုပ်တယ်လို့ samskar တွေလေ samskar တွေကျွန်တော်တို့မှာเนาะမွေးတဲ့ခါမှာဘာလုပ်တယ်เนาะ annaprastha samskar ဘာအဲ့လို vidi vidan တွေလို့ခေါ်တာပေါ့เนาะကျွန်တော်ကဘာတွေကိုဘယ်လိုလုပ်ရလဲဆိုတော့ vidi vidan တွေအားလုံးဒီများသောအဖြစ်တော်များဒီ majority အားလုံးဒီဘာလဲဆို Gopal Bhatta Goswami ရေးသားခဲ့တဲ့เนาะစာအုပ်တွေကနေလို့ကျွန်တော်ကလုပ်နေတာဟုတ်တယ်ဆိုတော့ကျွန်တော်ကရှင်စီရာဇာရမန်ဒီအမတန်မှเนาะဟိုပါပေါ့ထူးခြားတဲ့ဘုရားကျောင်းဟုတ်တယ်ဘုရားရှင်လည်းဟုတ်တယ်ဘာထူးခြားလဲလို့မေးရင်အခုတက်တိအဲ့ဒီဘုရားကျောင်းမှာတော့ထွန်းထားပါတယ်ဆိုတော့ထမင်းချက်ဖို့လုပ်ထားပါတယ်ဆိုတော့မီးအဲ့ဒီမီးဟာအခုတက်တိမငြိမ်းသေးဘူး။နော်ဆဆချင်းဒီရာဇာရမန်ကိုပထမအဆုံးစပြီးတော့ဘုတ်ချက်ဖို့အတွက်ကိုလုပ်ပြီးတော့ဘုရားကျောင်းတည်ပြီးတော့ဘုတ်ချက်ဖို့လုပ်တော့ကကလေးကစခဲ့တဲ့မီးဟာတဲ့အခုတက်တိအဲ့ဒီဘုရားရှင်ရဲ့မီးပေါ့အဲ့ဒီမီးဟာဥမာကျွန်တော်တို့ဒီလောင်စာတွေပါတွေထည့်တာမဟုတ်ထင်းမယ်။ only ထင်းနဲ့ပဲအဲ့ဒီမီးဘိုကသွားနေတာအဲ့ဒီမီးဘိုကထင်းနဲ့ပဲသွားနေတဲ့မီးဘိုဖြစ်တယ်အခုနှစ်ပေါင်း900နီးပါးရှိပြီအဲ့ဒီမီးဟာအခုတည်းမငြိမ်းသေးဘူးဟုတ်တယ် so that is one of the ထူးခြားခြင်းဟုတ်တယ်ပြီးတော့တော်တော်များများဒီ archaeological လူတွေကလည်းဒီအားတလောက်လှတယ်ပေါ့နော်ဘုရားရှင်တလောက်လှဆိုတော့တချို့ကပြောတာဒါထုကိုထုထားတာပေါ့ဆိုတဲ့အခါကျတော့အဲ့ဒါကိုသူတို့လေ့လာဖို့တော့ကိုတကယ်ပုံကိုယ်တွေကလာပြီးတော့လေ့လာတဲ့ခါမှာနောက်ဆုံးသူတို့ဗာပြောသွားလဲဆိုတော့ဒီလောက်သေးတဲ့စာလီဂရမ်မှာတဲ့ဒီလောက်လှအောင်တဲ့ထုဖို့ဆိုရင်ကွဲမှာတဲ့ဒီလောက်အနုစိတ်ထုပြီးဆိုကွဲမှာဆိုတော့ဒါဒီဘလို့မှထုထားတာမဖြစ်နိုင်ဘူးဆိုပြီးတော့သူတို့အားလုံးနောက်ဆုံးလက်ခံသွားရတယ်ဆိုတဲ့အဆင့်မှာရှိတယ်ဒီဘုရားရှင်ဒီတကယ်ကို तू က self manifested လုပ်တယ်သူဘယ်သူမှထုထားတာမဟုတ်ဘူးဆိုတဲ့ကိစ္စကိုတော့သိပ္ပံပညာရှင်တွေကလာပြီးတော့ကြည့်ပြီးတော့သူတို့ကလက်ခံခဲ့တဲ့ဘုရားရှင်ဟုတ်တယ်ပြီးတော့နော်ဘာဂဝန်ရာဇာနမန်ဒီ तू ကနော်ဒီဟိုပေါ့ဘယ်လိုပြောမလဲဆိုတော့ခုနပြောတဲ့ဗင်ဒါဗန်လိုနေရာမျိုးကနေပြီးတော့လုံးဝမပြန်ခဲ့တဲ့ဘုရားရှင်ဟုတ်တယ်နော်ဒီဘုရားကျောင်းမှာအဲ့လိုပေါ့ထူးခြားချက်တွေအများကြီးရှိတယ်အဓိကထူးခြားချက်ကတော့ဘာလဲဆိုတော့ Gopal Bhatta Goswami ကိုချစ်လွန်းအကြည့်လို့ပေးခဲ့တဲ့ darshan ဟုတ်တယ်သူဆိုတော့ဘာဂဝန်ဒီကျွန်တော်တို့ချစ်လာတဲ့စိတ်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ပေါ်မှာထင်ရှားလာလိမ့်တချို့ကပြောတယ်ကျွန်တော်ဘုရားကိုမမြင်ရဘူးဗျာကျွန်တော်လည်းဗကတိလုပ်လာတာကြာပြီကျွန်တော်ဘုရားကိုမမြင်ရဘူးဘယ်မြင်ရမလဲကျွန်တော်စိတ်ထဲမှာအဲ့လောက်ပြင်းပြတဲ့စိတ်မရှိသေးလို့ကျွန်တော်စိတ်ထဲမှာဘုရားရှင်ခရစ်ယာန်ကိုမြင်ခြင်းတယ်ဆိုတဲ့စိတ်ပြင်းပြတဲ့စိတ်တကယ်ရှိလာပြီဆိုရင်နော်ပြင်းပြတဲ့စိတ်တကယ်ရှိလာပြီဆိုရင်တေချာပေါက်ကျွန်တော်ဘာဖြစ်မလဲကျွန်တော်ဟာနော်ဒီဘုရားရှင်ကိုဖူးတွေးရမှာဟုတ်တယ်နော်ဆိုတော့ကျွန်တော်ပြန်ပြီးတော့အနှစ်ချုပ်မယ်ဆိုရင်ကျွန်တော်စကြရပြောခဲ့တယ်လူဘဝခန္ဓာကိုရထားရဲ့သားနဲ့အရှုံးမခံပါနဲ့နော်ဂုံလူ6ဘာသာရတဲ့ရဲ့သားနဲ့ဂုံလူ3ဘာသာနဲ့မတင်းတိမ်ပါနဲ့ဂုံလူ5ဘာသာနဲ့မတင်းတိမ်ပါနဲ့ဟောဒီလူလောကရလူဘဝကိုရထားရဲ့သားနဲ့လောကုတ္တရာဆိုတဲ့ဗကတိလမ်းကြောင်းကိုမလိုက်ရလိုက်ဘူးဆိုရင်ကျွန်တော်တို့ဘဝမှာကြီးမားတဲ့ဆုံးရှုံးမှုဖြစ်မယ်ဒါဆိုဗကတိကိုကျွန်တော်ဘယ်လိုလုပ်ရမလဲဒီလမှာစလို့ရတယ်ပုရုရှောတမလမှာစလို့ရကျွန်တော်ပုရုရှောတမလမှာ9ခုလုပ်ပါလို့ပြောတယ်နံပါတ်1Hare Krishna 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 Hare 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 Rama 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 Hare Hare ဘုရားရှင်နာမတော်ကိုရွတ်ပါဘုရားရှင်နာမတော်ကိုရွတ်ပါအဲ့ဒါဒီဗကတိရဲ့ပထမအဆုံးလမ်းစဉ်နံပါတ်2ဘုရားရှင်ကိုရှင်မီးထွန်းပါမနေ့တစ်ချိန်ညနေတစ်ချိန်ထွန်းပါမထွန်းနိုင်ဘူးဆိုရင်ဘုရားနိုင်ထွန်းပါကိုတွန်းကျင်လို့ရတယ်နော်ဘုရားနိုင်ထွန်းပါရတယ်ဗကတိဆိုတာဒါနဲ့စရတယ်သူကဘုရားရှင်နာမတော်ကိုရွတ်ပါဘုရားရှင်ကိုရှင်မီးထွန်းပါဘဂဝတိတာကျမ်းအခန်း15ပုရုရှောတမယောဂဒီလမှာပုရုရှောတမယောဂကိုဖတ်ရတယ်ပုရုရှောတမယောဂကိုဖတ်ပါနံပါတ်4အလှူဒါနနည်းနည်းလုပ်ပါဒီလမှာလုပ်တဲ့အလှူတိုင်းဒီကောင်းမြတ်ခြင်းကုံမှာလုပ်တဲ့အလှူပေါ့နော်ဗြဟ္မဏတွေကိုလှူရတယ်ဗိုက်ရှနဝတွေကိုလှူရတယ်နွားတွေကိုလှူရတယ်နော်ကောင်းမြတ်ခြင်းကုံမှာရှိတဲ့အလှူတွေလို့ခေါ်တယ်အဲ့လိုအလှူတွေအားလုံးဒီကျွန်တော်တို့ဘဝမှာကြီးမြတ်တဲ့ကုသိုလ်ကိုဖြစ်စေပြီးတော့ကျွန်တော်တို့ဘုရားရှင်နာကိုဆွဲပေးလိုက်နော်ပထမမရောက်နိုင်ဘူးဒါပေမဲ့ဆွဲပြီးတော့ရောက်သွားနော်အဲ့လိုမျိုးဖြစ်မယ်နောက်ဆုံးတစ်ခုကပါလေ
ဘုရားရှင်ကရစ်နာနဲ့ပတ်သက်တော့ဘုရားရှင်တာဝကတွေနဲ့ပတ်သက်တော့ဘုရားရှင်နဲ့ပတ်သက်တဲ့လီလာတွေဘုရားရှင်နဲ့ပတ်သက်တဲ့ Srimad Bhagavatam အကြောင်းအရာတွေကိုနားထောင်ပါအဲ့လိုနားထောင်ခြင်းအဖြစ်ကျွန်တော်တို့ဘဝမှာပိုပြီးတော့ခုနပြောတဲ့ကျွန်တော်ပြောတယ်မလားကျွန်တော်တို့မရှုံးအောင်နော်ရတဲ့ရတိုက်တဲ့ဥစ္စာကိုမရလိုက်ရဘူးဆိုတာမျိုးမဖြစ်ရအောင်နော်ကျွန်တော်ပြောတဲ့အောင်မြင်မှုဆိုတာပဲအောင်မြင်မှုဆိုတာဘာလဲဆိုတော့ဖြစ်တဲ့လောက်ဖြစ်တာကိုအောင်မြင်မှုလို့ခေါ်တယ်ဖြစ်တဲ့လောက်မဖြစ်ရင်ကြာရှုံးတာပဲအခုကျွန်တော်တို့လူတိုင်းဒီနော်ကျွန်တော်လူဘွားမှာတော့ရထားတာနော်အမျိုးမျိုးဖြစ်နေလိမ့်မယ်တယောက်ကဆရာဝန်တယောက်ကအင်ဂျင်နီယာတယောက်ကဘာညာဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ကျွန်တော်တို့အားလုံးဒီလူဘွားရထားတဲ့လူအားလုံးဒီဘုရားရှင်ရှိကိုလမ်းဖို့အတွက်ကိုတန်တရားကလွတ်ဖို့အတွက်ကိုခြေလန်းလှမ်းနိုင်တော့အရေးချင်းလူတိုင်းမှာရှိပါတယ်လူတိုင်းလုပ်လို့ရတယ်လူတိုင်းလုပ်လဲလုပ်တဲ့အဲ့ဒါကိုစူးစမ်းပြီးတော့လုပ်ဖို့အတွက်ကိုမေတ္တာရှိထားပြီးတော့တိုက်တွန်းလို့ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဟရေကရစ်နာजगत गुरु शिला प्रभुपाद की जय अनंत कोटि वैष्णववृंद की जय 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 श्री श्री पुरुषोत्तम मास महामहोत्सव की जय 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 श्री श्री राधा रमन भगवान की गौर प्रेमानंदी हरि बोल हरे कृष्ण।